ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ N25 မြန်မာ Audiobook Channel မှာပြန်လည်လို့ကြိုဆိုလိုက်ပါရစေ။ခုတစ်ခါမှကြည့်ရှိသူပရိသတ်တွေနားဆင်ဖို့အတွက်ရွေးချယ်ထားတဲ့ဝတ္ထုကတော့စာရေးဆရာမင်းတိတ်ခါရေးသားထားတဲ့မဟေတီဆိုတဲ့ရှားတာဝတ္ထုတို့လို့ရွေးချယ်ထားတာဖြစ်ပါရစေ။ဗီဒီယိုလေးကိုစုံထီကျမနဲ့တူလိုက်ပါပြောမှနားဆင်ကြည့်ပါဦးနော်။ပရိသတ်များရှင်ဝတ္ထုတို့လည်းတော့တညမှာကျွန်ုပ်ကပြင်ရင်ငင်းငွေးလာတဲ့အတွက်ကြောင့်မလို့ယူနီချန်ဦးတည်ပြီးတော့မှတစ်ဖက်ခြောက်တကြကိုခတ်ပြီးတော့ရင်ွေချန်ကိုတောက်နေတာပါဒါအပြင်ပကိုးမြပါဝင်တဲ့ဇထုတ်တက်ပြားတစ်ချက်ကိုလည်းဖွင့်ပြီးတော့မှနားထောင်နေတာအဲ့ဒီချိန်မှာကျွန်ုပ်နဲ့ရင်းနေတဲ့စီးဆရာကြီးတယောက်ကကျွန်ုပ်စီကိုအလဲအပတ်ရောက်ရှိလာပါတယ်အဲ့ဒီစီးဆရာကြီးကအရှင်ဘဲဘုဟုတ္တရနဲ့ပြည့်စုံတဲ့သူတယောက်ဖြစ်တော့သူပြောတဲ့စကားတွေကိုနားထောင်နေရရင်ကျွန်တော်အတွက်တော့အချိန်တော့ကုံမဲမသိအောင်စိတ်ဝင်စားနေရတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ကဓာတ်ဆက်ကိုပိတ်လိုက်ပြီးနောက်မှာဆရာဦးဘိုးတည်မရောက်တာကြာမှပဲလာပါဗျာ။အဲ့လိုခီးဥချို့ပြုတ်လိုက်တယ်။ဆရာဦးဘိုးသားကလည်းကျွန်တော်နီးမှရှိတဲ့ခုံတန်းလေးပေါ်မှာသူထိုင်လိုက်တယ်။ကျွန်တော်ကလည်းရင်းနှီးချမ်းကိုငှဲ့ပေးလိုက်တယ်။အဲဒီနောက်မှာကျွန်တော်နဲ့ဆရာဦးဘိုးသားတို့ကရောက်တဲ့ရရာစကားတွေကိုပြောဆိုနေကြတာ။အဲလိုပြောဆိုနေကြရင်လည်းအခုလိုပဲစကားလမ်းကြောင်းပြောင်းပြောင်းမှပြောကြတယ်။မြို့ပေါ်မှာဆရာလောက်ရတာလွယ်ပါတယ်ဗျာ။တောမှာဆရာလောက်ရတာမလွယ်ဘူး။လူနာသွားကြည့်ရတာကွာလေတရွာနဲ့တရွာကသွားကြည့်ရတာမြို့မှာလိုကားတွေဘာတွေရှိတာမဟုတ်တခါတလေခြေချင်းနဲ့သွားရတယ်တခါတလေတော့လေမြေးလေးပါလေအသုံးပြရတာပေါ့ဗျာဥပိုးသားကအဲ့လိုပြောပါတယ်မှန်ပါတယ်ဇောပိုးသားရေဒါပေမဲ့လေကိုယ့်ရဲ့လူနာဆိုတော့ဘလောက်ပဲဝေဝေသွားကြည့်ရမှာပေါ့ကျွန်တော်အဲ့လိုဝင်ပြီးမှပြောလိုက်တယ်။ဝေးတာနီးတာအကြောင်းမဟုတ်ဘူးဗျ။တခါတလေသိပ်ပြောမှတတိထားရတယ်။ဘာလို့တတိထားရတာလဲဗျ။လမ်းမှာလူဆိုးတွေဘာတွေနဲ့တွေ့မှာကိုတတိထားရတာလား။မဟုတ်ဘူးဗျ။ကြက်တွေကလူရောက်ဆောင်ပြီးတော့ဆရာတွေဘာတွေလာပင့်တက်တာ။ကြက်ဆိုတာကဘာလဲဆရာဦးဘုရားရဲ့။ကြက်ဆိုတာနန္ဒဘဝတစ်မျိုးပဲဗျ။သူကလူရောက်ဆောင်တက်တယ်ရွာတွေဘာတွေကိုတော့ဖန်ဆင်းပြနိုင်နေအဲ့ဓာတွေကဘိုးဘက်ရွာမှာလူနာအသေးအသက်ဖြစ်နေတယ်လို့ဆရာလိုက်ကြည့်ပြပါအောင်လို့လညာပြောမှဆရာကိုပင့်သွားတက်တယ်ဆရာဦးဘိုးသားကအဲ့လိုရှင်းပြတယ်အလို့စမ်းလာကြည်လားဟုတ်ရဲ့လားဆရာဦးဘိုးသားရေဟုတ်တယ်ဗျကျုပ်ကတော့တတိဝိရိယကောင်းလို့လားမစွန်နိုင်တတိဝိရိယကောင်းနေဆိုတာကအတိအကျွဲနေထဲမှာမဟုတ်ပဲနဲ့လာခွင်မလိုက်နိုင်ဘူးလို့ပြောတာပါဒါကြောင့်မလို့တက်နေတော့တခါမှမတွေ့ဘူးတည်ဒါပေမဲ့ကျုံနေတည်တဲ့ဆရာဦးလာမြင့်ဆိုတဲ့အဖိုးကြီးကတော့တပါးတည်းပါသွားဘူးတည်အဲ့လိုပြောပါတယ်ကျွန်တော်ကလည်းဆရာဦးဘိုးသားကိုရင်းနှီးချမ်းငှဲ့ပြောင်းမပေးလိုက်တော့ပြောစမ်းမအောင်ဆရာဦးလာမြင့်ဆိုတာကဘလို့ဖြစ်တာလေဗျဒီလိုဟုတ်ဗျညတကောင်လောက်မှဆရာဦးလာမျက်စီကိုလူတယောက်ကရှောက်လာတယ်လူကြီးကအယက်မြင့်မြင့်ထောက်ထောက်မောင်းမောင်းကြီးအဲ့လူကြီးကကိုလာမျက်ကိုဆရာရေတန်ကျိုးဆိုရဲကြွားမှာမိမဖွားနိုင်တဲ့ကိုဝန်ဆောင်မိမတယောက်ကိုလိုက်ပြီးတော့မကြည့်ပြပါလို့ပြောတော့ဦးအဲ့တော့ဆရာကိုလာမျက်ကတန်ကျိုးရွာဆိုတာကဖေးနားပါလဲလို့အဲ့လူကြီးပြန်ပြောင်းမမေးလိုက်တာအဲ့လူကြီးကလည်းတန်ကျိုးရွာဆိုတာတဲ့စုံကုန်းရွာနဲ့ရွာသားကြားထဲမှာရှိတာပေါ့တဲ့အဲ့လူမျိုးပဲသူကမဆိုင်မတွပြန်ပြောင်းမဖြစ်ရအဲ့တော့ဆရာကြီးဦးလာမြတ်မဟုတ်နိုင်တာပဲစုံကုန်းနဲ့ရွာသားကြားထဲမှာဘယ်မှာရွာရှိလို့လဲလို့မေးတော့တင်းကြိုင်ကုန်းနဲ့ကွင်းမဲရှိတဲ့ဥစားလို့ပြန်ပြောင်းမပြောလိုက်ကြဆရာဦးဘိုးသားကပြောလိုက်ပြီးနောက်မှာရှင်ရွေးချမ်းကိုတောက်တယ်။အဲ့ခါမှာကျွန်တော်ကလောက်စမ်းပါဦးဆရာဦးဘိုးသားရေ။အတော့ကိုစိတ်ဝင်စားဖို့ကောင်းတာပဲ
လို့ပြောလိုက်တော့ဆရာဦးဘိုးသားဆက်ပြောမှပြောပြပါတယ်။အဲ့လူကြီးနဲ့ဆရာဦးလာမြအတော်လေးကိုအငင်းခုန်ဖြစ်တယ်။ဒါပေမဲ့နောက်ဆုံးမှလူကြီးကဆရာကြီးငင်းမနေပါနဲ့ဗျာ။ဟိုမှာကလေးမမွေးနိုင်တဲ့မိန်းမဒုက္ခဖြစ်တော့မှာမြင်မြန်လိုက်ခဲ့စမှာခိုးရောက်တော့ရွာရှိတယ်မရှိဘူးသိရပါလိမ့်မယ်ဗျာလို့ပြောလိုက်တယ်ဆိုရင်ဆရာဦးလာမြဆေးလွယ်အိတ်ကိုကောက်လွယ်ပြောမှလာသွားမယ်လို့ပြောလိုက်တာ哦အဲ့တော့ဆရာလာမြင့်ပေးနေလူကြီးကမြင်းတွေပါပါသေးတယ်ဆရာရဲ့ဆရာကတကောင်စီးကျုပ်ကတကောင်စီးမယ်လို့ပြောလိုက်တယ်တကယ်တော့မြင်းနှစ်ကောင်ပါလာတယ်အဲ့လူကြီးကမြင်းနဲ့ကြီးကိုတဲ့ပြောမှစီးတယ်ဆရာလာမြင့်ကတော့မြင်းပြူကြီးကိုစီးတယ်ဆရာလာမြင့်နဲ့လူကြီးကစကားလေးတပြောပြောနဲ့မြင်းစီးလာကြတာပေါ့လူကြီးကလည်းဆရာလာမြင့်ကိုတလန်လုံးတရေအကြောင်းကြီးကြီးပဲပြောပြတာ။ဦးလာမြင့်ကတော့နားထောင်လာရတာပေါ့။ခကြီးထွက်လာခဲ့ရတဲ့ချိန်ကလည်းအတော့ကိုကြာလာပြီ။ရွာမရောက်နိုင်သေးဘူး။ဒါနဲ့ဦးလာမြင့်ကလူကြီးကိုမေးလိုက်တယ်။မရောက်သေးဘူးလားဗျာ။ကြာလာချီလားလို့မေးလိုက်တယ်။အဲ့တော့လူကြီးကဟုတ်မလေးဗျာ။တန်ကျိုးရွာလို့ညွှန်ပြလိုက်တယ်။တရွာလုံးမီးနေထွန်းထားလိုက်တာ။တရင်ကျုပ်ပွဲတော်ကြီးကြာနေရပဲ။ကလေးတွေကလည်းဘုတ်တလုံးတောက်တဲ့ကစားတဲ့ကလေးတွေကကစားထုတ်စီတိုးတဲ့ကလေးတွေကတိုးနေပေါ့ကွာတချို့ကလည်းစံဖို့မောက်ထောင်လှုပ်နေကြတာစီလိုက်တဲ့ရွာကြီးဗျာမိအောင်တွေကလည်းနေခင်အတိုင်းပဲအဲ့လိုနဲ့ပဲဆရာဦးလာမြင့်တို့မြင်းနေစီလဲရွာတွေကိုဝင်သွားရောတကြီးလှုပ်တဲ့လူကသူ့ရဲ့မောင်းကြီးကိုတကြီးတူနဲ့ထူတော့တာပါပဲအဲ့လိုမောင်ကြီးထုလိုက်တော့ရွာသူရွာသားတွေကလာပြောမှစုကြတာပေါ့အဲ့လိုစုတော့မှတကြီးကဆရာပါလာပြီလူနာအိမ်ကိုသွားမယ်လိုက်ပြီးပို့ကြဆရာစည်းကုနေတော့မှရွာထဲမှာစုစုညင်ညင်မလုပ်ကြနဲ့ပြီးတော့ဆရာကိုထိလန့်အောင်လည်းမလုပ်ကြနဲ့ဆရာလက်ပြောမှပြေးပြင်းသွားနေအောင်မယ်လို့ပြောတာ哦အဲ့တော့ဆရာဦးလာမြင့်ရဲ့စိတ်ထဲမှာဆရာကိုထိလန့်အောင်မလုပ်နဲ့အောင်ဆိုတဲ့စကားကိုတန်ရဖြစ်သွားတာတဲ့မလောက်ကြနဲ့အောင်ဆိုတာကအခုချိန်အတွက်ပြောတာ哦မလောက်ကြနေဆိုရင်ပြီးခရက်ကိစ္စမှာအနောက်ကဦးဆိုတဲ့စကားဟာအနဲ့တမျိုးဆောင်နေဆိုတာကိုဦးလာမြာရိပ်မိသွားပြီးတော့မှဒီလူတွေကလူတွေမဟုတ်ရလားငါစည်းလာတဲ့မြေကြီးကရောမြေအစ်စ်မှာဟုတ်ရလားဖန်ဆင်းထားတဲ့မြေတွေများလားဒီလူတွေကိုကြည့်ရတာမျက်နှာတွေကလည်းဖြူဖက်ဖြူရောနဲ့တမျိုးကြီးပါလားလို့တွေးမိတာနဲ့ဆရာလာမြင့်ကသူ့ရဲ့တက်ကလက်တိုက်ပုံအင်ဂျီမှာထိုးထားတဲ့တိမ်ဝင်အက်ကလေးကိုလက်နဲ့အသာဆန်းပြောင်းမှနှုတ်လိုက်တာပြီးတော့သူ့စည်းလာတဲ့မြေကျောကိုတိမ်ဝင်အက်နဲ့ထိုးချလိုက်တာ哦အဲ့လိုထိုးချလိုက်တာနဲ့သူ့စည်းလာတဲ့မြေကြီးကအမလီလို့ဩလိုက်တာအဲ့ဒီတဲ့ကြီးကပက်တင်ကိုထတ်သွားတာပဲအဲ့နေရာအရောက်မှာကျွန်တော်ကမြကြီးကအမလေးလို့ဩလိုက်တာလေဗျာအဲ့လိုမေးလိုက်တော့ဆရာဦးဘိုးသားကရီမောနေတာပါမြင်းအစ်စ်မမဟုတ်ပဲ ਉ နားထောင်စမ်းပါဗျာကျုပ်ဆက်ပြောမှပြောပြပြစီမြကြီးကအဲ့လိုဩပြောမှအောက်ကိုပြားကျသွားတာအဲ့တော့ဆရာလာမြေကသူစည်းလာတဲ့မြေကိုကြည့်လိုက်တော့မြင်းမဟုတ်တော့ပဲ ਉ ဗျာလူသေးထဲ့တဲ့အခေါင်းကြီးဖြစ်နေတာရွာသားတွေရောဒီလိုဗျာအဲ့ဒီချိန်မှာဆရာဦးလာမြင့်ကိုလာပြောမှပင်တဲ့လူထွားကြီးကမြေပေါ်ကနေသူ့ရဲ့လူတွေကိုမအောင်ဘူးဟေးလို့အတန်နဲ့ကြီးနဲ့အော်ပြောမှပြောပြလိုက်တာအဲ့လိုလဲအော်လိုက်ရောလူတွေရောမိတွေထိထိညင်းနေတဲ့ရွာကြီးကဖြုံးဆိုရောကြက်ပြောင်ခဲ့ပြောက်ကိုပျောက်သွားတာပဲအဲ့တော့မှပဲဆရာဦးလာမြင့်ကသူ့ရဲ့ပတ်ဝန်းကျင်ကိုကြည့်လိုက်တော့အုတ်ကူတွေမြေပုံတွေမတ်တိုင်တွေကိုတွေ့ရတော့သူလန့်သွားတာကျတူကသူ့ကိုတင်းကြိုင်ကုန်းဟောင်းကြီးတွေကိုလက်စားပြောမှခေါ်ခဲ့တယ်ဆိုတာသူသိလိုက်တာပေါ့သိလဲသိရောခြေဦးတက်ရပြေးလိုက်တော့ယထာတန်လန်းရောက်ပါလိရောယထာတန်လန်းရောက်တော့ဘူတာကိုပြေးပြောမှကြောက်အားလက်အားနဲ့ပဲကုံယထာပေါ်ကိုတက်ပြောမှလိုက်သွားတာမန္တလေးကိုရောက်သွားတယ်မန္တလေးရောက်မှပဲအတီဖုန်ကြီးကျောင်းမှာဇေယိတောင်းပြောမှရွာကိုပြန်လာရတာဥပိုသားကပြောရင်းနဲ့ဟာဟာရှိပါတယ်ဥပိုသားရဲ့စကားဆုံးသွားတဲ့အခါမှာ
ရန်ကုန်မှာတော့ဒါမျိုးတွေမကြားမိပါလားဗျာ။ဒါကြောင့်ပြောတာပေါ့။မြို့မှာဆရာလောက်ရတာနဲ့တောမှာဆရာလောက်ရတာမတူဘူး။အပေါင်းကြီးกว่าတယ်ဗျာ။အဲ့နောက်မှာကျွန်တော်နဲ့ဥပိုသားတို့ဟာစကားဆက်ပြောမှပြောပြီးတဲ့နောက်မှာညနေနေတဲ့အခါမှာဥပိုသားကညနေပြီဗျာ။ပြောင်းမယ်လို့နှုတ်ဆက်ပြီးပြန်သွားပါတယ်။အဲ့ဒီဥပိုသားကအဲ့လိုယုတ်တိယုတ်တကင်းမှတ်တဲ့သစေးပုံပြင်းသရေပုံပြင်းဥစ္စာဆောက်သည်ဥစ္စာဆောက်ပုံပြင်းတွေကိုအရန်စိတ်ဝင်စားတဲ့သူပါမကြခဏလေးကျွန်ုပ်ကိုလာရောက်ပြောင်းမှပြောပြတတ်တယ်ကျွန်ုပ်ကလည်းအပြည့်အပြည့်သဘောနဲ့နားထောင်တတ်တယ်ဒါပေမဲ့အဲ့ဒီအပြည့်အပြည့်တွေကအမှန်ဖြစ်ဖြစ်ခဲ့တဲ့အပြည့်အပြည့်တွေလို့ကျွန်ုပ်ကိုယ်တိုင်မယုံကြည်ပါဘူးဒါတော့စာရေးသူရေးသားထားတာဖြစ်ပါတယ်ကျွန်ုပ်ကလည်းအရင်ပဲအားနေနေတဲ့မန်အင်ကလေးရဲ့အလင်းရောင်နဲ့ပြင်းရိပ်ငင်းငွေဖွဲကောင်းတဲ့စောက်ထူကြီးတအုပ်ကိုဝွကျွေးလို့သဘောထားပြီးတော့မှဖတ်ရှုနေတာပါ။အဲ့ချိန်မှာတစုံတယောက်ကကျွန်ုပ်ရှိတဲ့နေရာကိုဝင်လာပြီးတော့ကျွန်ုပ်ဖတ်နေတဲ့စောက်ပေါ်မှာအရိတ်ထိုးသွားပါတယ်။အဲ့သူကကျွန်တော်ကမောမကြည့်သေးဘဲစောက်ကိုသူပိတ်လိုက်တယ်။အဲ့နောက်မှာသူ့မှာပါလာတဲ့ကြီးစီကိုထူလိုက်ပါလေရော။ကျွန်ုပ်ကတော့လက်ဖြတ်ပြီးမှမောကြည့်လိုက်တယ်။အရက်ချထောင်မမောင်းခန္ဓာကိုယ်ခပ်ဖိုက်ဖိုက်ပဲ။ဥပီးခေါင်းတုံးနဲ့ပိတ်ဖြူကိုရုပ်ပတ်ထားတဲ့ဖိုးသူတော်ကြီးတယောက်ဖြစ်တယ်ဆိုတာကိုသိလိုက်တယ်။ညာကြီးတကောင်မှအဲ့လိုမျိုးဖြူဖြူဖွဖွေးကြီးကိုတွေ့လိုက်တဲ့အတွက်ကျွန်ုပ်ကလည်းလန့်သွားတော့ပေါ့။ဟာလန့်လိုက်တာဗျာ။ဘာကိစ္စလဲဖိုးသူတော်ကြီး။ဒီအချိန်ကဖိုးသူတော်ရီစံအလူခံထွက်တဲ့အချိန်တော့မဟုတ်ပါဘူး။တကူတဝက်တွေကြက်စားတဲ့အချိန်မှာခမားစင်လာတာအလူခံမလို့လာတာမဟုတ်ဘူးလက္ခဏာဆရာရဲ့အလုံးအပ်မလို့လာတာဖိုးသူတော်ကြီးကပြောရင်းကျွန်ုပ်ရဲ့ရှေ့မှာရှိတဲ့ခုံကလေးပေါ်မှာဝင်ပြီးတော့မှထိုင်လိုက်ပါတယ်ဘာလို့များအပ်မလို့လဲဖိုးသူတော်ကြီးရေဒီနေ့ညတကောင်ကြိုရင်ကိုဝန်ဆောင်မိမတူကကလေးမျက်နှာမြင်လိုက်မယ်အဲ့ကလေးကိုနမဲမဲ့ပေးဖို့ပဲတကောင်ကျုံမမွေးရင်တော့ဇာတာပတိပဲရောက်သွားပြီပေါ့လက္ခဏာဆရာကြီးဒါများဘာခဲလို့လဲဖိုးသူတော်ကြီးရဲ့ယောက်ျားလေးမွေးရင်မောက်ပါလို့မဲလိုက်မိန်းကလေးမွေးရင်တော့မမများလို့မဲလိုက်ဒါပဲပေါ့အဲ့လိုပြောဆိုလိုက်တော့ကျွန်ုပ်ကဖလက်စာစောက်ကိုဖွင့်ပြီးတော့မှဖတ်နေတော့တာအဲ့ဒီခါမှာဖိုးသူတော်ကြီးကကျွန်ုပ်ကိုစစ်စစ်ကြည့်ပြီးတော့မှယောက်ျားလေးမွေးရင်မောက်ပါမိန်းကလေးမွေးရင်မမျဟုတ်လားတလောက်တော့ဗျာလူတိုင်းကသိတာပေါ့ဆရာကိုလေးစားလို့နမဲကောက်ကောက်ကလေးမှဲ့ပေးမလားဆိုပြောမှလာခဲ့တဲ့ဥစ္စာရဒီလိုမျိုးဆက်လွဲမောက်ပမမဆိုုံနဲ့ဘေးကျင်းနဲ့နိုင်ပါမလဲနံပါတ်၁မဟာဘုံနဲ့မွေးနံတိုင်တွေမှာကောင်းမြတ်တဲ့ဂျူဒီကိုရွေးရမယ်ပြီးတော့တယုံတရစမ်းမှာပါတဲ့စူစီစောလှတို့ပါတော့ဗောနော်အဲ့ဒီညီရမယ်ပြီးတော့တခါစံကရွေးရမယ်ပြီးတော့ဝတိမှန်မှန်ပြုဖို့ကောင်းမကောင်းရောစနာတဲ့မတဲ့စစ်စစ်ရမယ်ဝဏတွေဒရက်တွေစစ်ရမယ်တက်ဖို့တက်မတွေဝေဖန်ရမယ်တက်ဘူးတဲ့အေးတွေသုံးသက်ရမယ်အဲ့ဒါတွေပြီးပြန်တော့လည်းမပြီးသေးဘူးခေကာလာနဲ့ကိုက်ညီအောင်ကဘာကျော်လက္ခဏာဆရာကြီးကာယူအသုံးပြုတဲ့နျူမရိုလော်ဂျီလို့ခေါ်တဲ့ကနဲဘီရီနီအရာကောင်းမကောင်းထွက်ပြအောင်မယ်အဲ့လိုပြောပါတယ်အဲ့ချိန်မှာကျွန်ုပ်ကနည်းနည်းလေးမခန့်ကျစိတ်ဖြစ်တော့ဥသူတော်ကြီးဒီလောက်တက်နေတာပဲဥစားကိုဟာကိုပဲနမည်မှဲ့ပေးလိုက်ပါတော့လားဘာဖြစ်လို့ကျုပ်စီကိုလာရတာတုံးလို့ပြောလိုက်တော့ဥသူတော်ကြီးကကျွန်ုပ်ကိုစက်ဖြစ်ဖြစ်နဲ့ကြည့်ပြောမှမဟုတ်ဘူးကိုလူရဲ့ခရကန်ရှင်ကဆရာမင်းသိခါကိုခေါ်ပြီးပါဆိုလို့ကျုပ်ကလာခွာရတာနမောစနောတလောက်ကိစ္စနဲ့ကိုလူစီကိုဘယ်လာပါမလဲကျောက်ဟာကျောက်မဲ့ပေးလိုက်တာကြားပေါ့အဲ့လိုပြန်ပြောလိုက်ပါတယ်ကျွန်တော်ကဖိုးသူတော်ကြီးရဲ့မျက်နှာကိုကြည့်ပြီးတော့ကြီးချင်းတလို့ဖြစ်လာတာဒါပေမဲ့မယီမိစီဖို့အတွက်တတိချလိုက်ပြန်တော့မှာကလေးမွေးမဲ့ပိုက်ကြည့်တရလေကွာခိုင်းစရာလူရှားသလားဗျာစကားကြီးကြီးကိုဖီဖီဥပီးစိတ်စိတ်နဲ့ဖိုးသူတော်ကြီးကိုရွှေ့ပြီးမှခိုင်းလိုက်ရသလားသူအိမ်မှာတခြားခိုင်းစရာစီးစရာလက်ပါစီလေးများမရှိတော့ဘူးလား yes yes yes
သိမ့်မှန်တာပဲအဲ့ဒီအိမ်မှာခိုင်းစရာဆိုလို့ကျုပ်တယောက်တည်းပဲရှိတာကျုပ်ကလေဒီနေ့ညဒီနေ့ညဦးမှာပဲအဲ့ဒီအိမ်ကိုရောက်သွားတဲ့အာကနုပြာအာကတုပြာရောက်ပြီးသိမ့်မကြပါခန္ဓာပြပြဘိုက်ကြီးကြီးနဲ့မိမကဝမ်းနာတော့တာပါပဲကို့လူကြီးအိမ်မှာရှိတဲ့တယောက်ကဝမ်းဆွဲတာကိုသွားခေါ်ရတယ်ကျုပ်ကတော့ဆရာမင်းသိခါကိုခေါ်ပြီးပါကလေးကင်မွတ်တက်ချင်နေသူ့လက္ခဏာကိုလည်းကြည့်ချင်နေဆိုလို့ကျုပ်ကလည်းလာခဲ့တာပေါ့ဗျာမင်းနဲ့အိမ်မှာလက္ခဏာဖတ်ရမယ်လို့ဗျာမဖြစ်နိုင်ပါဘူးအဲ့ဒီအမျိုးသမီးမိတွေရထွက်ပြောမှကြမ်းကြမ်းမာမာရှိတော့မှကျုပ်စီကိုလာခဲ့ပေါ့ဦးသူတော်ကြီးရဲ့ကျွန်ုပ်ကပြန်ပြောင်းပြောလိုက်ပါတယ်အဲ့ခါမှာဖိုးသူတော်ကြီးကကျုပ်ကလည်းအဲ့ဒီအတိုင်းပြောကြည့်ပါသေးတယ်ဒါပေမဲ့မရဘူးကလေးမျက်နှာမြည်ပြီးတာနေတဲ့ဒီမိမကခီးထွက်တော့မာတယ်လားဒါကြောင့်မလို့ကို့လူကိုမရရအောင်ပြင်ခဲ့ပါလို့မာလိုက်တာပေါ့ဘာပဲဖြစ်ဖြစ်ကိုအာကိုကို့အာကိုတကြီးနဲ့မာလိုက်တဲ့လူစီကိုလိုက်တက်ပါလေဗျာအဲလိုလိုက်ဖို့အတွက်လေပရမဆုံးချီချွတ်အဖြစ်နဲ့ဟောတာလေးကိုပေးလိုက်ပါတယ်အဲလိုဆိုလိုက်တော့ဖိုးသူတော်ကြီးကသူ့ရဲ့ခါးကြမ်းမှာလိမ့်ထားတဲ့သူ့ရဲ့ခါးကြမ်းမှာလိမ့်ထားတဲ့ဘူးကလေးတပူအတွင်းကတစုံတစ်ခုကိုနိုင်ပြောင်းမှကျွန်ုပ်ကိုပေးလိုက်ပါတယ်ကျွန်တော်ကလည်းဘိုးသူတော်ကြီးပေးတဲ့ပစ္စည်းကလေးကိုလက်ဝါဖြတ်ပြောင်းမှခံယူလိုက်တယ်အဲ့ပစ္စည်းကယောက်ျားတစ်ယောက်ရဲ့လက်မလက်သေးခွန်အရွယ်ရှိပြောင်းမှကြောင်နီကလေးတစုံဖြစ်ပါတယ်အဲ့ကြောင်နီကလေးကရန်ကိုအားနေလာတဲ့မန်အိမ်အလင်းဟမန်အိမ်အလင်းရောင်အောင်မှာတဖြည်းဖြည်းအယောင်ထွက်နေတာကိုတွေ့ရတယ်ကျွန်ုပ်ကအဲ့ဒီကြောင်နီကလေးကိုကြည့်နေဘာလေဖိုးသူတော်ကြီးပရမရလီအဖိုးတန်နေကိုလူရဲ့ဒါကခြေကြွပဲရှိသေးတာကိုရောက်ရင်ကိုလူကိုထက်ပြောင်းမပေးအောင်မဒီလိုလားအဲ့လိုဆိုလိုက်တော့ကျွန်ုပ်ကပလက်ကလက်ထိုင်ပေါ်ကနေထလိုက်ပြီးတော့တိုင်မှာချိန်ထားတဲ့ကုတ်အင်းကြီးကိုဖြုတ်အဲ့ဒါကိုဝှက်လိုက်လေအဲ့နောက်မှာလက္ခဏာကြည့်တဲ့နေရာမှာအသုံးပြုတဲ့မန်ဘီလူးကိုလည်းဆွဲအံအတွင်ကနေနိုင်ယူပြီးတော့မှကျွန်ုပ်ရဲ့ကုတ်အင်းကြီးထဲကိုထည့်လိုက်တယ်။ဒါပြင်စာရွက်အလွတ်ဆေးရွက်လောက်နဲ့ခဲတဲ့တစ်ချောင်းကိုလည်းယူလိုက်တယ်။ပြီးတော့ကျွန်ုပ်ကအိဒီကားကိုပိတ်လိုက်တယ်။အဲ့ခါမှာဖိုးသူတော်ကြီးကတိမဲဆရာသမားရဲ့လမ်းမီးတွေကပြက်နေတာ။လာမရဲ့ကြီးကလည်းဖြစ်တယ်။အဲ့တော့ဆရာသမားရဲ့မိတ်တုံမန်အင်ကလေးကိုတော့ယူခဲမှတော်မယ်ဗျာ။အဲ့လိုပြောတယ်မအင်ကလေးကိုဖြုတ်ယူသွားလိုက်တယ်။နော်အဲ့နောက်မှာကျွန်ုပ်နဲ့ဖိုးသူတော်ကြီးကအိမ်ကနေထွက်လာကြတာပေါ့။ဖိုးသူတော်ကြီးကကျွန်ုပ်ကိုဗျိုင်းဟီဦးစင်ရက်ွက်အနီးမှာရှိတဲ့တရုတ်သင်းချိုင်းကောင်ကနေဖြတ်ပြောင်းမှခေါ်သွားတယ်။ကင်ဘလန်ထိတ်လျှောက်တဲ့အခါမှာဂရန်ဝတ်တူရဲ့တန်ချောင်းခောက်တန်နေတဲ့သူဘရာဝတာဘာပရဇာဟုဘရာဗဂျာဟိုလို့ online တဲ့အတန်ကိုကြားလိုက်တယ်။တကောင်ရောလျှောက်ပြီးဆရာသမားရဲ့ကိုမိမအမွေးတော်မပြ။တတွက်လေးလျှောက်စမ်းပါလို့ဖိုးသူတော်ကြီးကပြောတယ်။အဲဒီနောက်မှာကျွန်တော်ကလည်းဖိုးသူတော်ကြီးရဲ့ခြေလန်းကြီးကြီးကြီးတွေကိုမြင်အောင်တုတ်ချီတင်ရတာပေါ့။ကျွန်တော်ကအချိန်တော်ကြာတဲ့အထိပဲဖိုးသူတော်ကြီးရဲ့ခြေလန်းကိုအမီလိုက်နေရတဲ့အတွက်ရံပင်မောဟိုက်နေရမရောက်သေးဘူးလားဖိုးသူတော်ကြီးရဲ့ကင်ဘယ်လန်းနာဘယ်နာအိမ်လဲကင်ဘယ်လန်းဘယ်နာအိမ်လဲကင်ဘယ်လန်းမှာမဟုတ်ဘူးကင်ဘယ်လန်းကနေငါးထက်ကြီးဘက်ကိုဖြတ်တဲ့နေနီလန်းကလေးအတိုင်းဝင်သွားရသေးတယ်လက်ထက်ပြင်းတော့အိမ်မဲမဲကြီးဗျာအဲ့လမ်းမှာအိမ်မရှိဘူးဗျာကျော်ကလည်းအိုင်လန်ကမကြာခဏဆုတ်တလို့ဖြတ်သွားနေတာပဲရှိပါတယ်ဆရာရင်စကားမများစမ်းပါနဲ့ဟုတ်မှာကလေးမွေးနေတော့မယ်မမြန်လာစမ်းပါဖိုးသူတော်ကြီးကပြောတော့ကျွန်ုပ်ရဲ့ရှေ့ကနေနေပြီးတော့မအိမ်ကြီးတရင်ရင်နဲ့သွားနေတာကျွန်ုပ်ကဖိုးသူတော်ကြီးရဲ့နောက်နဲ့လိုက်ပါခဲရှင်ညဦးပိုင်းကဆရာဦးဘိုးတာပြောပြသွားတဲ့ချက်ပုံပြေကိုတတိယသွားတယ်ဘိုးသူတော်ကြီးကကြက်များလားငါ့ဘယ်များခေါ်သွားပါလဲလို့တွေးပြီးတော့ကြောက်စိတ်တွေဝင်လာတယ်
အဲ့ဒီချိန်မှာပဲပလူဤတန်ပောက်ဦးလိုက်တဲ့ခွေးဦးတန်ကြီးကြားလိုက်တာဖြစ်တဲ့အတွက်စက်သိမ်းမွေးညင်းတွေထသွားတယ်။ဒါကြောင့်ကျွန်တော်ကတမုတ်တိခံထားကိုအဆက်မပြတ်ရွတ်တာ။ဖိုးသူတော်ကြီးကမအိမ်ကြီးတရင်ရဲနဲ့အရှိကလျှောက်သွားရင်လည်းကျွန်တော်ကိုဘယ်လိုလဲဆရာသမား။ကြောက်နေပြီလား။ကြောက်မယ်ဆိုရင်လည်းကြောက်စရာပါပဲဗျာ။ဒီချိန်မျိုးမှာတရေတစီတွေတိတ်ပြော်မှမြူးနေတာ။ကြက်တွေကလည်းလူရောက်ဆောင်ပြောင်းမှဆရာတွေပါတွေလာပင့်တက်တဲ့အချိန်မျိုးပဲလို့ပြောလိုက်ပါတယ်ဗျာကျက်တွေကလူရောက်ဆောင်ပြောင်းမှဆရာလာပင့်တက်တဲ့အချိန်မျိုးဟုတ်လားဟုတ်တယ်ဆရာသမားရဲ့ကျက်ကဖိုးသူတော်ရောက်ဆောင်လို့လည်းရှာတယ်ဘုတ်တော်ဘုတ်တော်အဲ့လိုရေရွလိုက်တော့ဖိုးသူတော်ကြီးဦးဖိုးသူတော်ကြီးခမားကတော့ကျက်မဟုတ်ပါဘူးနော်တောက်တိတောက်တဲ့ဆရာသမားရဲ့ခမရကလည်းကျုပ်ကိုကြက်လို့ထင်းနေလို့လားမဟုတ်ရပါဘူးဗျာကျုပ်က human being လူသားစစ်စစ် human being ကျုပ်က human being လူသားစစ်စစ်အကန့်ဖြစ်ပါလေဗျာဆရာသမားလိုပါပဲ flat and bone တွေးနေတာနဲ့ဗျာအထင်မလွဲအထင်မလွဲပါနဲ့ကျုပ်ကသေးရဲ့ကြောက်တက်လို့အကူရမလားလို့အောက်မေ့တယ်။ခမရကြုတ်တဲ့တောင်စိုးနေပါလား။အော်ဖိုးသူတော်ကြီးကလည်းတေးရဲ့ကြုတ်တဲ့တာလား။ကြောက်ပြီလားဆရာရဲ့။ခမရမသိလို့ပါ။တလန်းလုံးကြုတ်မှာတန်ပုတ်တီတွေရွတ်လာခဲ့ရတာ။ဖိုးသူတော်ကြီးကတေးရဲ့ထဲမှာဘလို့တေးရဲ့ကိုပို့ပြီးမှကြောက်တာလဲဗျ။ပြောစမ်းမအောင်။ကြောက်ပါတယ်လို့ဆိုနေမှပဲ။အသေးစိတ်တွေမေးမနေစမ်းပါနဲ့။စက်သိမ်းထလွန်လို့ပါ။စွာခွေးဦးလိုက်တဲ့နေရာမှာဒုံဝါများကျုပ်ရဲ့ကောင်းကြီးကိုပုတ်လောက်ကြီးလောက်ဖြစ်သွားတယ်လို့တော့ထင်ရတယ်။ကျုပ်ကတည်ရဲ့ထက်ကျက်ကိုပူပြီးမှကြောက်တယ်ဆရာသမားရဲ့သူတို့ကအရန်ကိုလူရောက်ဆောင်ဖန်ဆင်းတက်တာဝို့ဒါနဲ့ညီစမအောင်ဦးသူတော်ကြီးရဲ့ကျုပ်တို့အခုသွားမယ့်အိမ်ကတော့ခမားပြောသလို human being လူသားစစ်စစ်ဟုတ်ပါတယ်နော်လူအစ်စ်တွေလို့ထင်ရတာပါပဲလူအစ်စ်တွေလို့အတက်မပြောနိုင်ဘူးလားထင်းရုံပဲရှိတရားလို့ဦးသူတော်ကြီးခမရလေးဗျပပိုင်းနဲ့နိုင်မရှိလိုက်တာဒီလိုဆရာသမားရဲ့ကျုပ်ကနေရလာတာညောင်ဘိုင်းကမှအဲ့ဒီအိမ်နာကိုရောက်တော့အိတ်ကြီးကိုကြည့်လိုက်တော့အချွန်အတက်တွေနေဆိုဖုံးကြီးကြောင့်မှတ်ပြော်မှတညာလောက်တဲကုန်ပဲဆိုပြော်မှဝင်သွားတာအဲ့ဒီအထင်းရောက်တော့ဖုံးကြီးကြောင့်မဟုတ်ပဲနဲ့လူနေအိမ်ဖြစ်နေတာဗျအဲ့တော့အိတ်ရှင်မိမကြီးကဖိုးသူတော်ကြီးရဲ့တခြားလဲသွားမနေပါနဲ့တညတလေးပဲဥစ္စာဒီမှာပဲတဲတာပေါ့လို့ဆိုရနဲ့ပဲကြုံရလဲအဲ့ဒီအိမ်မှာတဲရတာပေါ့ကျုပ်ကိုကင်းရင်ဆိုတာတွေပါတိုက်သေးအဲ့ဒီအိမ်မှာအိမ်သားပဲနေအောင်ရှိရလဲ trip ten ကလာကြီးတရားစက်သူကြီးနှုတ်တည်နေသူတဲ့နှကောင်းပိုင်ရှင်အသက်40အရွယ်အတော်ကြီးတရားအသားဝါဝါရုပ်ကြီးချောမောတဲ့ဘိုက်ကြီးတဲ့တရားနီးစမ်းပါသူတို့တွေကဘာလူမျိုးတွေလဲ I don't know ဒါတော့ကျုံမသိဘူးသူတို့အချစ်ချင်းအင်္ဂလိပ်လိုပဲပြောကြတယ်ကျုပ်ကတော့မြန်မာစကားနဲ့ပြောပါတယ်ကျုပ်ထင်ကတော့ပထန်ကလာကြီးတယောက်ပဲမြန်မာလိုမတက်ဘူးလို့ထင်တာအဲ့ဒီအိမ်မှာဖျားစင်ရှိလားဘာလုပ်လို့လဲဖျားရှိခုံးလို့လားကိုယ့်အိမ်ကမှပဲရှိခိုးပေါ့မဟုတ်ပါဘူးသူတို့ဘယ်ဘာသာကိုယ်ပွေတယ်ဆိုတာသိရတာပေါ့ဗျဒါတော့ကျုပ်ပြင့်ပဲကျုပ်အဲ့ဒါကိုဂရုမစိုက်ဘူးကျုံနေဖိုးသူတော်ကြီးကအဲ့လိုစကားတပြောပြောနဲ့ရှောက်လာခဲ့ကြတော့ချမ်းကြီးတစ်ချမ်းရှိကိုရောက်ရှိလာတယ်အိုက်စီဆရာသမားအဲ့ချမ်းကြီးတွေကအင်ကြီးပဲဖိုးသူတော်ပြောပါတယ်ကျွန်ုပ်တို့ကခြံတကားကိုတွန်းဖွဲ့ပြီးတော့မှအတွင်းကိုဝင်ကြတယ်အတွင်းကိုရောက်တော့ဖုံးကြီးချောင်းနဲ့တူတယ်အင်ဂျီစီကိုသွားကြတယ်။အင်ဂျီမှာလွန်စွာရှေးကြတယ်။အဆောက်အုံကြီးဖြစ်ပါတယ်။ကျွန်ုပ်တို့ကလည်းအုပ်လေးကားနဲ့တက်ပြီးတော့တကားမကြီးကိုခောက်ကြတယ်။အတွင်ကဘလို့တုတ်ပြမှုကိုမမရတဲ့အတွက်ကြောင့်လို့တကားမကြီးကိုတုံးပြောင်းမှဖွင့်ကြတယ်။အတွင်ကိုရောက်တဲ့အခါမှာတစုံတယောက်ကိုမှမတွေ့တဲ့အတွက်ကျွန်ုပ်ကအခန်းထဲမှာရှိနေမှာပေါ့ဗျာ။ခေါ်ကြည့်ပါဦးဦးသူတော်ကြီးရဲ့။ခေါ်ရအောင်နံပါတ်မသိတာ။အိရှင်တို့အိရှင်တို့
ဖိုးသူတော်နဲ့လက္ခဏာဆရာရောက်လာပါပြီလေ။ဘလို့လဲဖိုးသူတော်ကြီးအိမ်မားနေပြီချင်းနေ။ဘဲ့နေအိမ်မားရမှာလဲဗျ။ဟောဟိုဟိုဟိုးကလတ်ထိုင်ဟာ။ပထလန်ဘာကြီးထိုင်တာ။ပထလန်ဘာကြီးထိုင်တာ။ဟောကလတ်ထိုင်ကစစ်သူရဲ့နှာခေါင်းကြီးထိုင်တာ။ဟိုးပလက်ကလတ်ထိုင်ကတော့ဘိုက်ကြီးတဲ့မိမချောလေးထိုင်တာ။ဟိုကကုပစ်ပေါ်မှာအိုင်းစနုပ်ထိုင်တာ။ကုပစ်ပေါ်မှာကြည်ကွန်အင်းကလေးရှိတယ်မဟုတ်ဘူးလား။အဲ့ဒါအဲ့ရဲ့ကိုင်မေဘယ်ကလာအိမ်မရမှာတော့ဖိုးသူတော်အဲ့လိုပြောလိုက်တော့ကိုပစ္စည်းကိုသွားပြောမှကိုအိတ်ကိုယူပြီးကိုဆားလိုက်တယ်စက်တွေပဲဖြစ်မှာပေါ့ကျွန်ုပ်ကအဲ့လိုပြောလိုက်တော့ကလချိုက်ပေါ်မှာစိတ်ပြက်လက်ပြက်နဲ့ထိုင်ချလိုက်တယ် yes အဲ့ဒါဖြစ်နိုင်ဒါပေမဲ့စက်တွေဆိုရင်တော့သူတို့ပျောက်သွားရင်ဒီအိမ်ကြီးပါပျောက်သွားရမှာပေါ့ဒါတော့ရှိနေပါလားအိုက်စီရဲ့ဘိုးသူတော်ကြီးအဲ့လိုပြောရင်အဲ့ဒီချိန်မှာကျွန်ုပ်ရဲ့ချစ်တဲ့အောက်ကနေတောက်တောက်တောင်းဆိုရင်အတန်ကိုကျွန်ုပ်ကြားရတယ်ဘိုးသူတော်ကြီးဘာတန်လဲမမင်းနဲ့လေအားရလေရှုလို့ပဲဘာမှသိတာမှမဟုတ်တာအတန်လာတာတော့အောက်ကလာတာပဲအဲ့ဒီအိမ်ကတစ်ထက်ပဲရှိတာအတန်ကအောက်ကလာစရာမှမရှိတာ ਈ ဘူးအဲ့ဒီချိန်မှာပဲအခန့်ရဲ့တောက်ကကျင်းပြင်ဟာကြွတက်လာပြီးတော့အန်ဖုံးတကပွင့်သွားတာအဲ့နောက်မှာအသက်40အရွယ်မိန်းမကြီးတယောက်နဲ့အတူလုံကြီးအပြာဝှက်ထားတဲ့ခက်ရွရွမိန်းကလေးတူပါအပေါ်ကိုတက်လာတယ်။မိန်းမကြီးကလုံကြီးအပြာဝှက်ထားတဲ့ခက်ရွရွမိန်းမကိုဟော့တီကလထိုင်လေးမှာပဲခဏလောက်မိန်းနေပေါ့။ဆရာမလည်းအတော်ပင်ပန်းသွားပါပြီ။တတော်ကြတော့သူ့အဖေလိုက်ပို့ပါလိမ့်မယ်လို့ပြောဆိုလိုက်တော့လုံကြီးအပြာဝှက်ခက်ရွရွမိန်းကလေးကိုပလက်ကလထိုင်ပေါ်မှာစောင့်ချုံပြီးတိတ်ထားပြီးဘိုးသူတော်ကြီးကိုဥသူတော်ကြီးဆရာမဲသိခါဆိုရလားအစ်စ်ပေါ်ဗျာကျုပ်ကခက်ခက်ခဲခဲနဲ့ခေါ်လာခဲ့ရတာခမရတော်ဘဲနေကြောင့်နေကြီးထဲမှာဝင်နေကြရလေကျုပ်တို့နှစ်ယောက်ကတောထင်တောင်းထင်ဖြစ်နေကြသေးရခက်ခက်ခဲဆရာမဲသိခါရဥသူတော်ကြီးရောကျမနဲ့လိုက်ခဲ့ကြပါရှင့်အဲ့လိုပြောဆိုလိုက်တော့အတော်ကြီးကမြေတိုက်အတွင်းကိုအံဖုံးတကားကနေဆင်းခိုင်းပါတယ်ကျွန်ုပ်နဲ့ဘိုးသူတော်ကြီးကလည်းမြေတိုက်အတွင်းကိုဆင်းသွားကြတယ်အတော်ကြီးကနောက်ဆုံးမှဆင်းပြီးတော့မြေတိုက်အဖုံးတကားကိုပိန်လိုက်တယ်မြေတိုက်အတွင်းကိုရောက်သွားတဲ့အခါမှာတော့ကျွန်ုပ်ရောဘိုးသူတော်ကြီးကပါအံ့ဩပြောင်းမှတယောက်မျက်နှာတယောက်ကြည့်နေကြတာမြေတိုက်ခန်းကြေးကြီးတစ်ခုလုံးရဲ့ခေါ်စောညီကြီးခင်းထားတယ်အခန်းတစ်ခုလုံးမှာရှိတဲ့အတုံးဆောင်ရလေးရှေ့ခေတ်နန်းတွင်သုံးပစ္စည်းဟောင်းလေးကြီးပဲဖြစ်ပါတယ်။ခံလဲမှာရံဦးကြီးမာတဲ့ခုံကြီးတစ်ခုံချထားတယ်။အဲ့ဒီခုံကြီးကလည်းမန်စီရွှေချခုံကြီးဖြစ်ပါတယ်။အဲ့ဒီခုံကြီးပေါ်မှာပိုးစားလောင်းတက်ဆင်းထားတဲ့မအင်းကြီးတစ်လုံးထူးညံ့ထားတယ်။ထိုင်ခုံတွေမှာလည်းနေရာရုပ်တွေမကန်းရုပ်တွေထုလုပ်ထားတော့ရွှေချထားတာတွေသူလောက်ထားပြောင်းမှရွှေချထားတာတွေကိုလည်းတွေ့ရတယ်။အမျိုးသမီးတယောက်ကတလုံးဟောင်းကြီးတလုံးပေါ်မှာအိတ်နေတာ။သူ့ရဲ့အနီးဖန်ပတိုင်းတွေနဲ့ပြည့်လုပ်ထားတဲ့ရှေဟောင်းပခတ်တလုံးပေါ်မှာဝေကင်းစကလေးတူကိုတိတ်ထားတယ်။အဲ့ဒီကလေးရဲ့အနီးမှာခေါင်းလောင်းကလေးနှလုံးတင်ထားတယ်။အဲ့ဒီခေါင်းလောင်းနှလုံးကစင်တူ။ဒါပေမဲ့တလုံးကတော့ရွှေနဲ့ပြည့်လုပ်ထားတယ်။ကျန်တဲ့တလုံးကတော့ငွေနဲ့ပြည့်လုပ်ထားတယ်။ခလောင်ကလေးတွေဟာတောက်လီတောက်တန့်စင်ထားတဲ့တိုင်ကလေးမှာချိတ်ဆွဲထားတာအပေါ်တက်တက်မှာလက်ကင်ကွင်းကလေးတွေပါတယ်ခလောင်တွေကိုတီးခတ်ဖို့တက်လက်ကလေးတွေတစ်ချောင်းစီပါတယ်ရွှေခလောင်အတွက်ရွှေထုပ်ကလေးဖြစ်ပြောမှငွေခလောင်အတွက်ငွေထုပ်ကလေးဖြစ်ပါတယ်ကျွန်ုပ်တို့ကိုမြေတိုက်အတွင်းကိုခေါ်ဆောင်သွားတဲ့အတော်ကြီးကကျွန်ုပ်နဲ့ဖိုးသူတော်ကြီးကိုရှေးခေတ်ကလတ်ထိုင်တွေမှာထိုင်ခိုင်းနေအဲ့နောက်မှာကျွန်ုပ်ကိုကော်ဖီတစ်ခွက်နဲ့ဘစ်ကစ်မုတ်တွေကျွေးတယ်ဖိုးသူတော်ကြီးမှာတော့ရင်းနှွေးချမ်းနဲ့ထက်ညက်ဖြူဆုပ်တွေကျွေးတယ်အဲ့ခါမှာဖိုးသူတော်ကြီးက very hungry အလွန်ဆလောက်နေတယ်သိပ်ပြောမှကျေးဇူးတင်တာပဲ my dear လို့ပြောပါတယ်ကျွန်ုပ်ကော်ဖီတောက်ပြီးတဲ့အခါမှာတော်ကြီးကတလွန်အနီးကိုခေါ်သွားတယ်။တလွန်နီးကိုကျွန်ုပ်ရောက်ရှိသွားတဲ့အခါမှာ
တလုံးပေါ်မှာအမျိုးသမီးကလေးတွေမှိုင်းပြောမှမျက်လုံးဖွင့်ကြည့်နေကြတာအိုက်ခါတော်ကြီးကအဲ့ဒီအမျိုးသမီးကလေးတွေကိုလက္ခဏာဖတ်ဖို့သမီးတော်လေးကိုကင်မွန်းတက်ဖို့ပရဟိတ်ကြီးရောက်နေပါပြီလို့ပြောပါတယ်ဒေါ်ကြီးကကျွန်ုပ်ကိုပရဟိတ်ကြီးလို့မိတ်ဆက်ပေးလိုက်တဲ့အတွက်ကြောင့်မို့ကျွန်ုပ်မှာတော့ဘဝမြင့်သွားတယ်လို့ဖြစ်သွားတယ်အဲ့ခါမှာတလုံးပေါ်ကအမျိုးသမီးကိုသူ့ရဲ့ဖြူနှုတ်တွယ်လာတဲ့ဖြူနှုတ်တွယ်လျရတဲ့အလက်ကလေးတွေကိုထုတ်ပြောမှကျွန်ုပ်ကိုပြပါတယ်ကျွန်ုပ်ကလည်းမန်ဘီလူးလေးကိုထုတ်ပြောမှသူ့ရဲ့လဝါကိုကြည့်ရှုစစ်ဆေးနေပါတယ်ဂျင်းနဲ့လောက်အောင်ကြည့်ရှုစစ်ဆေးပြီးနောက်မှာအခုလိုပဲဟောချက်ထုတ်လိုက်တယ်လက္ခဏာရှင်ဟာလူစားဝင်တဲ့သူတစ်ယောက်ဖြစ်တယ်လက်ကလေးတစ်ချောင်းရဲ့အောက်ဆုံးစစ်ကလမ်းကြောင်းလျာဆိုလို့ရှင်အဲ့ဒီအချက်ကိုဖော်ပြပေးနေတယ်ပြီးတော့ဟောဒီလက္ခဏာရှင်ဟာအသက်20ကျော်မှာပဲတက်တန်းကုန်ပါလိမ့်မယ်အဲ့ဒီချက်ကတော့လက်ဝဲလက်ညှိုးအောက်ကအမတ်သားလေးကဖော်ပြနေတာအဲ့ဒီအမတ်သားလေးကိုအစ်စင်းလို့ခေါ်ပါတယ်နောက်တစ်ခုကတော့လက္ခဏာရှင်မှာရံခွက်ဆွမ်းထက်တဲ့မန္တာတစ်ခုရှိတယ်လို့သိရတယ်ဒါတော့လက်ဝဲလက်တကြွယ်စစ်မှာအမတ်သားကလေးကဖော်ပြနေပါတယ်။အဲ့ဒီအမတ်သားကလေးဟာယဝိရှာလို့ခေါ်တယ်။နောက်ဆုံးဟောချင်တာကတော့လက္ခဏာရှင်ဟာမိဘတွေ့ကြုံရလိမ့်မယ်။အဲ့ဒါကဘာဖြစ်လို့ပြောနိုင်တလဲဆိုတော့အနန္တကဆိုတဲ့လက်တန်းအလယ်စစ်မှာအမတ်အသားလေးဖော်ပြနေပါတယ်။ကျွန်တော်ဟောပြောပြီးတဲ့အခါမှာတလွန်ပေါ်မင်းလေးကပရဟိတ်ကြီးတော်ပါပေးတယ်။ဆုချလိုက်ပါလို့ပြောလိုက်တော့အတော်ကြီးကဘလို့စုမျိုးချမှာလဲလို့ပြင်မင်းလိုက်ပါတယ်။တမီတော်ကလေးဖွားမြင်တဲ့အထိမ့်မှန်အနေနဲ့တီးတဲ့ငွေခေါင်းလောက်ကလေးကိုစူးချလိုက်ပါတယ်။တလုံးပေါ်ကမင်းကလေးတွေပြောလိုက်တော့အတော်ကြီးကစပွဲပေါ်ကခေါင်းလောက်နှလုံးထဲကငွေခေါင်းလောက်ကလေးကိုယူပြောပေးလိုက်ပါတယ်။ကျွန်ုပ်ရဲ့စိတ်မှာရွှေခေါင်းလောက်ကလေးစူးချလိုက်ရင်ကောင်းမှာပဲလို့ထင်မိတယ်။အဲဒီနောက်မှာတလုံးပေါ်ကမင်းကလေးကပရဟိတ်ကြီးသမီးတော်လေးကိုအမီတော်ရွေးလို့ကင်မွန်တက်စမှာအောင်လို့ပြန်ပြောလိုက်တော့ကျွန်တော်ကလည်းအဲ့နေ့မှာကောစာဂျူနီနေ့ကိုကောစာဂျူနီကိုအန်စာလိုက်တာနဲ့သူအလွရတဲ့အတွက်ကြောင့်မလို့စာရွက်ပေါ်မှာဇာတာချပြောင်းမှာကလေးဖွားမြင်တဲ့နိုင်ကိုမေးပြီးလိကျန်တက်ပြလိုက်ပါတယ်အလုံးမိတ်လိစနုစံပါလားကြာတော့ဒီနေ့သမီးလည်းဖြစ်တယ်ဆိုတော့အိုင်စီကြာတော့ဒီနေ့သမီးမမြတော့မလောက်လိုက်နဲ့နော်တိတိကျကျလေးတွေ့ဆက်မအောင်လို့အိုးသူတော်ကြီးကလမ်းပြောင်းမှတိတိပြပါတယ်ကျွန်ုပ်ကလည်းတိတိကျကျတွေ့ချက်စဉ်းစားပြီးနောက်မှာစာသားလေးတွေကိုဖတ်ပြပေးလိုက်ပါတယ်ဇေယတုသက်ကရ1346ခုနှစ်ကျွင်းနှစ်46ကလီယောငါတောင်ညာရှင်ငါရဗီဖုတဒိတ်တယာတိဝဟာရမတနေယုလပြစ်ကျော်တရက်ဇာတာပတိနေအဝင်တကောင်ကျော်မေယာတိလက်တနုယာတိစံတနွေခောရဲ့ငါတေတင်းငါတေနဝဲလက်စီးနက်ခ26လုံး3ပတ်6ကတီချက်လက်စီလက်ထိုနိုင်ဤတနခတ်တော်ကနှစ်ချောက်ကိုအန်တာပြုပန်တနခတ်မိုးတက်မှတ်တော်အခါမင်္ဂလာ၌စင်းသိင်ကရှုမဝတိတမီလာယတနာကိုမာတာမိခင်တတိစင်တီမိတွင်တညာခောစရာကမဟေတိအသက်120ကျော်ရှိစီတော်ကျွန်ုပ်ဖတ်တာကိုနားထောင်ပြန်တော့တလုံးပေါကမျိုးသမီးကတော့မဟေတီတဲ့လားအလွန်ကောင်းနေပါလားမှန်ပါတယ်မဟေတီကလေးဝေးဖွားလာတာပါပဲပရဟိတ်ကြီးတော်ပါပေးတယ်စုချလိုက်ပါအောင်လို့ပြန်ပြောမှပြောတဲ့အတွက်ဒေါ်ကြီးကဘာကိုများစုချရမှာလဲဟောဟိုယတနာကျုပ်တွေကနဝရလက်စွပ်တကွင်ချလိုက်ပါတဲ့အလိုနဲ့တလုံးပေါကမျိုးသမီးကလေးကပြောလိုက်တယ်အဒေါ်ကြီးကယတနာကျုပ်ကိုရှူပြောမှနဝရလက်စွပ်တကွင်နိုင်ယူပြီးတော့ကျွန်ုပ်ကိုသူပေးလိုက်တယ်ကျွန်ုပ်ကလည်းနဝရလက်စွပ်ကို
လက်ခလေလက်ချောင်းမှာဝမ်းသာအားရနဲ့ဆွလိုက်တာ။ဘိုးသူတော်ကြီးကထမ်းလျက်ခဲဝိုင်းနဲ့ကျွန်တော်ကိုအိုက်စင်။ Oh my! You got to?ခမည်းကနှစ်ခုတောင်ရနေပြီနော်။ကျုပ်ကဘာမှမရသေးဘူး။ကျုပ်အတွက်လည်းလှုပ်ပါအောင်လို့လမ်းပြမှာပြောပါတယ်။ကျွန်တော်ကဖိုးသူတော်ကြီးကိုပြန်ပြီးမပြောဘဲတလွန်ပေါ်ကမိန်းကလေးကိုပဲကလေးရဲ့အနာကပ်အတွက်ပေါ်ပြနေတာ။အဲနောက်မှာကျွန်တော်ကတလွန်အနီးကခွာခဲ့ပြီးတော့ဖိုးသူတော်ကြီးရဲ့အနီးမှာတွားပြမှာထိုင်နေ။အဲခါမှာဖိုးသူတော်ကြီးကအိုက်စီရှူကနာဝရလက်စွပ်ကိုရှူပြီးအိုက်ကိုဝီခါလောက်ကလေးပေးပါလား။ဒါမှတရားသဖြင့်ဖြစ်တော့မှာပေါ့လို့ပြောတော့ကျွန်ုပ်ကမပေးနိုင်ဘူးဗျာ။အမတ်တရားတင်ထားရမယ်လို့ခက်ပြက်ပြက်ပြောလိုက်ပါတယ်။ Selfish တကူကောင်းစံတာကိုရာဟိတ်ကြီးကတကယ်ကိုတကူကောင်းစံကြီးတမပဲလို့ဘိုးသူတော်ကြီးကအပြစ်တင်ပါတယ်။အဲ့ဒီအချိန်မှာပဲအံဖုံးတကားပွင့်လာပြီးတော့အယက်မြင့်မြင့်လူတစ်ယောက်ဆင်းလာပါတယ်။အဲ့ဒီသူကအယက်မြင့်တယ်လို့ကိုယ်လုံးကိုထဲရရလဲတန်မာထွားကျင်းတယ်သူရဲ့နှာခေါင်းကလွန်စွာချွန်နေနှလုံးမြက်ဖန်လွန်စွာကောင်းနေအိုက်စီအဲ့ဒါပေါ့ကျုပ်ပြောတဲ့ပထန်ကြီးဆိုတာသူ့ရဲ့လက်ထက်မှာလဲတန်သစ်တာကြီးတစ်လုံးပါပဲလားဘိုးသူတော်ကြီးအဲ့လိုပြောပါတယ်အဲ့လူကြီးကမိမကြီးကိုအလက်လောက်ပြီးကြပြီလားလို့အင်္ဂလိပ်ဘာသာနဲ့မင်းလိုက်ပါတယ်မိမကြီးကလဲလက္ခဏာဆရာကအလောက်ပြီးကြောင်းစုတွေ့တော့ရရှိပြီးပြီဆိုတော့ကိုလူကြီးကိုအင်္ဂလိပ်ဘာသာနဲ့ပြန်ပြန်မပြောပါတယ်။အဲခါမှလူကြီးကမိမကြီးကိုဝမ်းဆွဲဆရာမကိုပြန်ပြန်မပို့ဖို့အစီအစဉ်လေးလို့အင်္ဂလိပ်ဘာသာနဲ့ပြောလိုက်တော့မိမကြီးကဖိုးသူတော်ဘက်ကိုလှည့်ပြီးဦးသူတော်ရဲ့အပေါ်မှာအိတ်နေတဲ့ဝမ်းဆွဲဆရာမကိုနိုးပြီးတော့မှသူ့အိမ်ကိုလိုက်ပို့လိုက်ပါ။ဟောဒီမှာမော်တော်ကားငါးဖို့အတွက်ငွေအစိတ်ယူသွားလို့ပြောဆိုလိုက်တော့အစိတ်တန်သူရဲ့ကိုပေးလိုက်တယ်ရှူတော့အိုက်ကိုတခုပြီးတခုခိုင်းနေတာပဲလက်ဆောင်တော့တခုမှပြီးပေါ်မရဟိုလက္ခဏာဆရာကတော့လက်ဆောင်တခုရသွားပြီလို့ဘိုးသူတော်ကြီးကပြောပါတယ်အိုက်ခါမှာတလွန်ပေါ်ကမင်းကလေးကတော့ဟုတ်ပါရဲ့ဦးသူတော်ကြီးကိုရွှေခေါင်းလောင်းပေးလိုက်ပါလို့ပြောလိုက်ပါတယ်သူတော်ကြီးကလည်းရွှေခေါင်းလောင်းယူပြီးတော့မှဘိုးသူတော်ကြီးကိုပေးလိုက်ပါတယ်ဘိုးသူတော်ကြီးကလည်းvery good ဆိုပြီးတော့ရွှေခေါင်းလောင်းကိုပိုက်ပြီးအံဖုံးတကားကိုဖွင့်ပြီးတော့အပေါ်ကိုတက်သွားပါတယ်တအားလောက်ကြတော့လူကြီးကကျွန်ုပ်နီးကိုလာပြီးကျေးဇူးတင်ပါတယ်ဆရာလို့ပြောလိုက်တော့ကျွန်ုပ်ကအော်မြန်မာစကားတက်တာပဲလို့လူခနေပြောလိုက်မိပါပဲမြန်မာပြောဥစားမြန်မာစကားတက်တာပေါ့ဗျာအကျုပ်တို့အိမ်သားချင်းအင်္ဂလိပ်လို့ပြောတာကတော့အချစ်ပါနေလို့ပါလို့လူကြီးကတော့ပြန်မြန်မာပြောပါတယ်ကျုပ်ကအရာရောမိရထားဂယ်ဘိုလှုပ်ခဲ့ဖူးပါလေနေရတဲ့တန်လျာလေအင်္ဂလိုအင်ဒီယန်တွေနဲ့ကြီးနေရတာဆိုတော့ကျုပ်ကလည်းပြောရင်းနဲ့အကျင့်ဖြစ်သွားတာပါဗျာလို့ရှင်းပြပါတယ်အဲ့ခါမှာကျွန်တော်ကလည်းကျွန်ုပ်သိလိုတာတွေကိုအရေးစွပ်ပြီးမေးမိပါတယ်ကျုပ်တို့ဗျာလက္ခဏာဖတ်ရတဲ့အထဲမှာဒီညဒီမှာလာပြောမဖတ်ရတာအထူးဆန်းဆုံးပဲအတိတ်ပဲလည်းမပေါ့ဘူးအဲ့ဒါလေးတွေကိုမိတ်ဆွေကြီးကရှင်းပြနိုင်တော့ Never let sweet queen နဲ့ငွေခေါင်းလောက်တလုံးရတာထက်တောင်ကျုပ်ကဝမ်းသာလိုက်မယ်ထင်တယ်လို့မေးလိုက်တော့အဲ့လူကြီးကသိချင်ရင်လည်းပြောပြရတာပေါ့ကျုပ်နာမည်ကကိုစိန်တုံးတဲ့မိရထားကတ်ဘိုတယောက်ပါကျုပ်ရဲ့ဇနီးကမတ်ရှင်တဲ့ဒီဇလန်းရဲ့အစကိုပြောရမယ်ဆိုလို့ရှင်ဟော်ဒီအိုကလေးကြောင့်ကစပြီးပြောရမှာပဲလို့ဆိုတော့ကတ်ဘိုကြီးကိုစိန်တုံးကအိုလီတလုံးရှူလာပြီးတော့ကျွန်ုပ်ကိုပြတတ်ပါတယ်။အိုလီရဲ့ရွယ်မှာတင်းနှစ်ဘောလုံးလောက်ရှိတယ်။အိုရဲ့လေဘေးမှာရှည်ရှည်လေးဖြစ်ပါတယ်။အိုရဲ့ပပက်လေးလေးမှာဖောင်းကြပကံတွေထွင်းထုထားတယ်။အိုလီကရှေးဟောင်းအိုလီကျလုံးဖြစ်တယ်လို့ဟောင်းနှမ်းမဲညင်နေတာပါ။ကျွန်တော်ကအိုလီကိုကင်ပြီးကြည့်ပြီးတော့လက်မှာအလေးချိန်ကိုစပြီးမှကြည့်တယ်။အဲ့ခါမှာကတ်ပူကြီးဦးစိတ်တုံးကအလေးချိန်ရှိရပေါ့ဗျာခဲနဲ့လှုပ်ထားတာပါပဲရှေခေပေါ်တူကြီးပင်လေတမြိုက်ပူကြီးတွေကအရက်ထက်ပြီးတောက်တဲ့ဦးတဲ့အဲ့လိုပြောလိုက်တော့စိတ်ဝင်စားစရာပဲပြောစမ်းပါဦးဦးစိတ်တုံးရဲ့ကျွန်ုပ်ကဝင်ပြီးတော့မှစကားကိုထောက်လိုက်တယ်ဒီလိုဗျာ
จะนี่มาเจ้ากะแต่แหกะเชี่ยห้องติดสียาวเดะจูริโอไซลิทใส่เชี่ยกูเช่าตัวเดะไอ้ลูเช่าตัวเช่นเนี่ยไซเน่ก็เลียเบียมาจิมี่อาบอจิมี่เดสุยเมจูติดดาบอมาเดินทาร์เดออดีโอเกลิซิโกเนสิกะเช่าตัวบาลีโยเปโลบิเดสรามาติเจ้ากะไอ้ลูโอเกลิโกสิงเหมือนซาตัวเดအမေနိုင်ပြောရရင်တော့ကျောင်းကရှေဟောင်းပစ္စည်းတွေပါပြီဆိုတာကိုစိတ်မဝင်စားပါဘူး။ဒါပေမဲ့အဲ့ဒီအိုကလေးကြမှာဘယ်လိုဖြစ်တယ်ဆိုတာမစိုးနိုင်။လူချင်းစိတ်တွေတဖွာဖွာပေါ်ပေါက်လာတော့တာပါပဲ။ဒါနဲ့ကျောင်းကလည်းစိုင်းနေဝင်သွားပြီးတော့အိုကလေးကိုကိုက်ကြည့်တော့တာပေါ့။စိုင်းရှင်ကြီးကလည်းအတော်ကိုသဘောကောင်းပါတယ်။အိုကလေးရဲ့ရာဇဝင်ကိုခင်းပြတယ်။ဒါနဲ့ကျောင်းကဘလောက်လဲလို့ဈေးမင်းလိုက်တော့ဆိုင်ရှင်ကြီးကတရားရရင်ရောင်းနိုင်ပါတယ်လို့ပြောပါတယ်။ကျောက်ကလည်းအတော်လေးကိုမခံချင်းစိတ်ဖြစ်သွားတယ်။ငွေတရားဆိုတာနည်းတလားဗျာလို့ကတ်ဘိုးကြီးဦးစိတ်ထုံးကပြောပါတယ်။ဟုတ်ပါပြီလေ။နောက်တော့ဘလို့ဖြစ်သွားလဲဗျာပြောစမ်းပါအောင်လို့ကျောက်ကဆက်ပြောမမေးလိုက်တော့လူချင်းတော့လေဈေးစီရတာပေါ့တဲ့။နောက်ဆုံးစစ်လုံးမကစစ်တော့မှပဲငွေတစ်ချက်ထင်ရှော့ပြီး99ချက်နဲ့ရောင်းလိုက်တယ်။ကျောက်ကလည်းဘလို့ဖြစ်တယ်မစိုးနိုင်ပါဘူး။အဲ့ဒီအိုးကလေးကိုမရရင်တေတော့မယ့်အတိုင်းအငဲမရဖြစ်နေတာဟိုဆန်းလိုက်တာ။ဒါနဲ့ကျောက်ကလည်းအဲ့ဒီထဲမှာအဲ့ဒီအိုးကလေးကိုထည့်ပြောမှဘူတာယုံကိုပြန်လာတာပေါ့။ကျောက်ကမန္တလေးအစံနဲ့လိုက်ရမှာဗျာလို့ပြောလိုက်တော့ကပ်ပူကြီးဦးစိန်တုံးကစီးပြင်းလိုက်တဲ့လိုက်ကိုမင်းညစ်ရှိုက်ဖွာနေပါတယ်ဆက်ပါဟုတ်ကပူကြီးရဲ့ကျုပ်လည်းယထာနဲ့လိုက်ခဲ့တာပေါ့ဗျာတောင်ကူဘူးတားလည်းရောက်ရောယထာထွက်ခါနေမှာအဖိုးကြီးတယောက်ကျုပ်တွဲပေါ်ကိုတက်လာတယ်ကျုပ်ကလည်းဒီမှာအဖဒီတွဲဟာလူစီရဲ့အတွဲမဟုတ်ဆင်းပါလို့ပြောလိုက်တော့အဖိုးကြီးကလူစီတွဲမဟုတ်ရင်ဘာစီရဲ့အတွဲလဲကွာလို့ပြန်ပြောမှမေးတယ်ကျုပ်ကတော့ပေါ့ပေါ့နဲ့ကတ်ပူစီးတာကပ်ပူစီတာလို့အော်ပြောမှပြောလိုက်တာဒီတော့အဖိုးကြီးကကပ်ပူလည်းလူပဲမဟုတ်ဘူးလားကွာလို့ကျောက်ကိုပြန်ပြောမှမေးလိုက်တာကျောက်ကအတော်ကိုစိတ်ဆိုးသွားပြီးတော့မှစိတ်မလားမစိတ်ဘူးလားလို့အဖိုးကြီးကိုမေးလိုက်တယ်အဖိုးကြီးကကျောက်မေးတာကိုလုံးဝကြည့်ယူမဆိုင်ကျောက်ရဲ့ရှိကစပွဲကလေးပေါ်မှာတင်ထားတဲ့အလန်စင်းကလေးကိုကောက်ယူပြီးတော့မှခေါင်းတွဲဖက်ကိုလှုပ်ရမ်းပြပါတယ်အဲ့ခါမှပဲခေါင်းတွဲကြီးကခုတ်မောင်းသွားတော့တာကျောက်ကအဖိုးကြီးကိုအစိမ့်လိုက်ဝါစားခြင်းလောက်အောင်ကိုဒေါသအထွက်သွားတာဒါကြောင့်လို့ခမကြီးဝှထုရနောက်ရှက်မှုနဲ့ခမကြီးဝှတရားနောက်ရှက်မှုနဲ့ထောင်ချသွားခြင်းတလားလို့မေးလိုက်တော့အဲ့ခါမှာဖိုးကြီးကဂျာရီကိုပြောမနေစမ်းပါနဲ့ကွာစားနေကွာကော်ဖီကလေးပါလိမရှိဘူးလားလို့ပြောပြီးတော့စပွဲအပေါ်ကကျောက်ရဲ့တဘူးကိုဆွဲယူပြီးအဖုံးကိုဖွင့်တော့တာဟုတ်ကျောက်ကလည်းတလောက်တောင်မှမှတ်ရိုက်တဲ့အဖိုးကြီးကိုလေပင်ညစ်မယ်ဆိုပြမှသူ့ရဲ့အနာကိုကတ်ပြမှသွားတော့ဒီလိုနဲ့ကတ်သွားရောအဖိုးကြီးကကော်ဖီတောက်ရင်လည်းဟျောင်းလေပင်ရလို့နည်းနည်းလောက်လက်နဲ့ကုတ်ပြီးစမှာဗျာလို့ပြောပါတယ်ကျောက်ကလည်းချစ်တောက်တွေလေးလံပြီးမှတုတ်ခွနဲ့ရက်သွားဖိုးကြီးကတော့ဒီတော့မှပဲထိုင်စမ်းပါဦးပါပလူမျိုးရဲ့ကျောက်ကိုပြောလိုက်တယ်ကျောက်ကဘာထိတ်ပဲလေကျောက်မသိဘူးလို့အဖိုးကြီးကိုပြန်ပြောမှအော်လိုက်တာပေါ့ဒီတော့မှအဖိုးကြီးကပါပလူမျိုး99ဆိုတဲ့စကားကိုမှတ်ထားကွမင်းက99ချက်နဲ့ဝယ်လာတဲ့အိုးကလေးတစ်လုံးရှိတယ်မလားလို့ကျောက်ကမေးလိုက်ပါတယ်ကျောက်ကလည်းအရင်ကြတော့မှပဲအဖိုးကြီးကရိုးရိုးအဖိုးကြီးမဟုတ်ဘူးထူးဆန်းတဲ့အဖိုးကြီးဆိုတာကိုရှင်းမိလာတော့တာကပ်ပူကြီးဦးစိန်တုတ်ကစေပင်လိတ်ကိုဖွာပြီးနေနေတာပါလောက်ပါဦးကပ်ပူကြီးစိတ်ဝင်စားဖို့ကောင်းလိုက်တာဗျကျွန်ုပ်ကအဲ့လိုပြောလိုက်တော့အဲ့ခါမှာကပ်ပူကြီးဦးစိန်တုတ်ကဆက်ပြီးမှပြောပြပါတယ်အဲ့တော့ဖိုးကြီးကကျုပ်ကိုတည်တည်ချက်ချကြည့်ပြောမင်းကကလေးတယောက်ရလိမ့်မယ်အဲ့လိုရပြီဆိုရင်အလောက်ကထွက်လိုက်တော့ပြီးတော့ရှေးအောင်ပစ္စည်းဆိုင်ဖွင့်လို့ပြောတာ哦အဲ့ဒီမှာစဉ်းစားစရာတစ်ချက်ရှိတာကျောက်ကကလေးဘလို့မှမရနိုင်ဘာဖြစ်လို့လဲဆိုတော့ကျောက်မိမမရှင်ကကလေးမမွေးနိုင်တဲ့အမျိုးဖြစ်တယ်ဆိုတာကို
ဆရာဝန်ကြီးတွေကိုယ်တိုင်စစ်ဆေးပြီးသားကလေးတယောက်ရဖို့ဆိုတာကျုပ်အဖို့နောက်မိမရအောင်မယ်လို့ပြောတာပဲမဟုတ်ဘူးလားဒါပေမဲ့အဖိုးကြီးကကျုပ်ရဲ့စိတ်အကြံကိုတိပုံရတယ်ဗျမင်းကိုနောက်မိမရမယ်လို့ပြောတာမဟုတ်ဘူးကလေးရမယ်လို့ပြောတာတလွဲတွေချော်မနေနဲ့အောင်လို့သူကပြောလိုက်တယ်အဲ့တော့မှကျုပ်ကလည်းမေးစရာရှိရမေးထားအောင်မှဆိုပြီးတော့မှမေးလိုက်တာစက်ပါ哦ကပ်ပူကြီးရဲ့ကျုပ်ပထမဆုံးမေးတာကတော့အလုတ်ထွက်ပြီးရှေးဟောင်းပစ္စည်းဆိုင်ဖွင့်တာကတော့ဟုတ်ပါပြီကျုပ်ကဈေးမမရောတက်ပြောအဘရင်မေးလိုက်တော့အဲ့ခါမှပူကြီးကလူမတက်ပေမဲ့လက်ဖက်ထုပ်ကတက်ပါတယ်ကွာလို့ပြန်ပြောမှပြောပါတယ်ဒါနဲ့ကျုပ်ကလည်းဒုတိယမေးခွန်းကိုဆက်ပြောမှမေးရတာပေါ့အဲ့ဒါဘာလဲဆိုတော့ကလေးရတာတော့ဟုတ်ပါပြီကလေးကိုဘလို့ထားရမှာလဲလို့မေးလိုက်တော့အဖိုးကြီးကကလေးစိတ်ကြိုက်ထားရမယ်ခေါင်အရှိကြီးရှောက်မင်းနေပါနဲ့ကွာ99နှစ်ကြာရင်ထူလိုက်မယ်လို့ပြောတယ်ဗျအဲ့တော့ကျောက99နှစ်ကြာမှထူမင်းဆိုရင်တော့ကျွန်တော်ဘယ်မီတော့မှလဲပါရင်လို့အဖိုးကြီးကပြန်ပြန်မပြောလိုက်ပါနဲ့အဖိုးကြီးကတော့တုတ်စကားကိုသဘောကျပြောတဟဲဟဲရှိတော့တာ99နှစ်ဆိုတာကတီဘောမင်းကလေးပါတော်မူတဲ့နေ့ကစပြောမှာတွေ့ရမှာပဲ1249ခုနှစ်မှာပါတော်မူတယ်မလား1349ခုနှစ်ဆိုရင်နှစ်တရာတိတိပဲဒီတော့1346ခုနှစ်ကိုဆိုလိုတာပေါ့ကဲငါသွားမယ်ဟေးလို့ပြောပြောမှအရှိန်နဲ့အခုံမောင်းနေတဲ့ယထာပေါ်ကနေဖွားကနေခုံစင်းသွားလိုက်တာ哦ဒီလိုနဲ့အဖိုးကြီးနဲ့တွေ့ပြီးသိပ်ပြောမှမကြားလိုက်ပါဘူးယထာပေါ်မှာဝိခါစာကလေးတယောက်ကိုကောက်ရတော့တာပဲကလေးကမိန်ကလေးကျုပ်ကလည်းဘယ်ကိုမှအကြောင်းမကြားတော့ပဲနဲ့ဒီကလေးကိုမွေးမင်းဆိုပြီးတော့မှအဲ့ကိုပွေသွားလိုက်တာကျုပ်မိမကလည်းကလေးကိုမျက်နှာနဲ့ချက်လိုက်တာပြောနေနေတော့ကလေးကလည်းဖြူဖြူဖွေးဖွေးဒါကြောင့်ကျုပ်တို့လင်မယားကမတ်စင်ဖြူလို့နာမည်ပေးကြတော့တာပေါ့ကျုပ်ကလည်းအဖိုးကြီးပြောတာမှန်ပြီဆိုပြီးတော့မှအလုပ်ကိုထွက်စာတင်လိုက်တယ်။ရှော့ရှော့ရှူရှူပဲထွက်ခွင့်ရပါတယ်။ဒါနဲ့ကျုပ်တို့မိသားစုမန္တလေးမှာအခြေချမယ်ဆိုပြီးတော့မှမန္တလေးကိုပြောင်းလာကြတယ်။မန္တလေးမှာအင်္ဂလိပ်တစ်လုံးဝယ်ပြီးတော့မှနေကြတယ်။အဲလိုနေလာကြတာဘာလို့မှလည်းမလုပ်တော့ပင်စင်လစာကလေးနဲ့ဘယ်တော့မှလည်းတက်တဲလာတာပေါ့။အဲခါမှအဖိုးကြီးပြောသွားတာကိုသတိရသွားတယ်။ရှေဟောင်းပစ္စည်းရောင်းမယ်ဆိုတာလေးပေါ့နော်ဒါနဲ့ကျုပ်ကလည်းရှေဟောင်းပစ္စည်းရောင်းမယ်တန်းစီရတာပေါ့ဒါပေမဲ့ကျုပ်မှာအရေးနေရလည်းမရှိရှောင်းကလည်းမရောက်တဲ့ဆိုတော့အခက်တွေ့တာပေါ့လေဒါပေမဲ့ပူကြီးပြောထားတဲ့လူမတက်ပေမဲ့လက်ဖက်ထုပ်တွေတက်ပါလေဆိုတဲ့စကားကိုတတိယတာနေပဲအဲ့ရှိမှစပွဲခုံကလေးကိုထုတ်ပြီးတော့မှဟော်ဒီအိုကလေးကိုတင်ထားတယ်အိုကလေးပြီးမှလည်းလက်ဖက်ထုပ်ကလေးတစ်ထုပ်ပါတင်ပြီးတော့မှလက်ဖက်ထုပ်ကလေးကြီးကိုကကိုကြည်ရောင်းပြီတော့လို့ကျုပ်ကပြောလိုက်တာ哦အဲ့လိုဆိုလိုက်တော့ပူကြီးကတဲဟဲနဲ့ရှိပါတယ်ပြောပါဦးကပူကြီးပြောမှာပေါ့ကွာမပူပါနဲ့ကျုပ်ကလည်းပြောချင်လို့လို့ရားနေတယ်လို့ပဲအဲ့လိုစပွဲပေါ်မှာလက်ဖက်ထုပ်ကလေးနဲ့အိုးကလေးကလည်းတင်လိုက်ရောလက်ဖက်ဝယ်တယ်လို့လာတော့တာပါပဲလက်ဖက်ဆုံးလာပြီးတော့မှဝယ်တာပေါ့ဒါပေမဲ့ကျုပ်မကကျက်သွန်ကျော်တို့နန်းတို့ရှိတာမှမဟုတ်တော့မရောက်နိုင်ဘူးဗျာ။ဒါနဲ့ကျုပ်ကလည်းဈေးကိုပြေးပြီးတော့မှအကျော်တွေပါတွေဝယ်ပြီးပလင်းတွေနဲ့ထည့်ထားလိုက်တာ။လက်ဖက်သက်ဝယ်မဲ့သူတွေဟာရောက်လာတော့တာပါပဲ။ကျုပ်လည်းအရင်ကြမှာပဲ။လူတွေတလောက်လက်ဖက်ကြိုက်မှန်သိတော့တာ။အဲလိုလက်ဖက်သက်ဝယ်ရင်းနဲ့ကျုပ်ရဲ့အိုးလေးကိုမြင်တော့ကြိုက်ပြီးကြည့်ကြတယ်။အဲအိုးလေးကလည်းမြင်လိုက်တာနဲ့ကြည့်ချင်စရာလေးကိုလို့ပြောတော့ဦးစိန်တုပ်ကဆဲလိတ်ကိုဖွာပါတယ်ဦးစိန်တုပ်ကဆဲလိတ်ဖွာတာရှင်နွေးတောက်တာကိုပြုတ်လုပြီးတော့ဆက်ပြီးပြောတယ်လက်ဖက်လာပြီးဝယ်တဲ့လူတွေအားတဲ့ဆိုင်မထိုင်ပြီးမှစားလို့ရအောင်စီစဉ်ပေးဖို့ပြောကြတာနဲ့လေကျုပ်ကလည်းစပွဲကလေးတွေထိုင်ကုန်ကလေးတွေချထားပေးရတယ်ရှင်နွေးအိုးပါတဲရတယ်ကျုပ်ဆိုင်မှာရှင်နွေးချက်နဲ့လက်ဖက်တုပ်လာပြီးမှစားကြတဲ့လူတွေကမနှဲပါဘူးကျုပ်ရဲ့ကတ်ပိုလက်ခါဆိုလို့ရှိရင်တော့တနေ့တာလက်ဖက်တုပ်ရောင်းရတဲ့အထဲကအမျက်ငွေလောက်ပဲရှိပါတယ်။ကျုပ်ကလည်းပြောလိုက်တာအဲ့ဒီထဲမှာကျုပ်စီကိုလက်ဖက်တုပ်စားတဲ့လူတွေက
ခဲအိုးကလေးကိုလူတိုင်းလူလူကြိုက်ပြောင်းမှကြည့်ကြတယ်။ပြီးတော့သူတို့စီမံရှိတဲ့ပစ္စည်းဟောင်းကလေးတူကိုလည်းယူလာကြတယ်။ဦးစိတ်တုံးစီမံတင်ထားကြတယ်။ရောင်းပြီးမှပေးချင်တယ်လို့ပေးပါဆိုပြောင်းမှလာပြောကြတယ်။ကျုပ်ရဲ့လက်ဖက်တုပ်ဆိုင်ကနေချင်းညချင်းပဲရှေဟောင်းပစ္စည်းဆိုင်ကြီးဖြစ်သွားတာပေါ့။အဲတော့ရှောင်းပစ္စည်းဝယ်တဲ့နိုင်ငံခြားသားတွေကလည်းရောက်လာပြောင်းမှဝယ်ကြတယ်။သူတို့ကရောင်းချင်တာလဲရောင်းသွားကြတယ်။ရှယ်ယားပစ္စည်းဆိုင်ဖွင့်ကြည့်တော့မှပဲအတော်ကိုစီးပွားရေးလမ်းဖြောက်တဲ့အလုံးဆိုတာသဘောပေါက်သွားတယ်။တညလုံးလက်ဖက်တော့ရောင်းလို့ရတဲ့ဝင်ငွေအားဆိုရှင်ရှယ်ယားပစ္စည်းဆိုင်ကဒီနေ့ရောင်းရမယ်ကိုမမီဘူး။ဟန်ကြလိုက်တာပြောနေနေတော့လူမတက်ပေမဲ့လည်းလက်ဖက်ထုတ်ကတတ်တာ哦။အဲ့ဒီမှာရှယ်ဟောင်းကြည့်ဦးဆိုပြောမှတစ်လုံးကို45ကျပ်နဲ့ရောင်းသွားတယ်။အိုးသုံးလုံးဟာဆိုလို့ရှင်နေရွှေစစ်တွေဖြစ်နေကြပြန်ရောဒီလိုနဲ့ပဲကြီးမတ်လို့လာရောင်းတာတွေကရွှေဖြစ်လို့ဖြစ်ငွေဖြစ်လို့ဖြစ်နေကျုပ်ကတိုက်မတူးရပဲနဲ့ယတနာတွေရနေလိုက်တာမပြောပါနဲ့တော့ဒီလိုနဲ့ပဲကျုပ်တို့ဟာနေချင်းညချင်းဆိုတလို့ကြွယ်ဝချမ်းသာလာတာပေါ့အဲ့မှာပြောစရာတခုရှိတယ်အဲ့ဒါကတော့ကျုပ်တို့သမီးမစင်ဖြူအကြောင်းပါပဲသူကဆိုလို့ရှိရင်စကားပြောတတ်တဲ့ရွေးနေစပြောမှထီသုံးနဲ့တော့စကားတွေကြီးပြောတာသမင်းစားမယ်ဆိုရင်သမင်းစားမယ်လို့မပြောဝဲတော်တီးမယ်အိတ်မယ်ဆိုရင်လည်းဆက်တော်ခေါ်မယ်လို့ပဲပြောတာကျုပ်တို့ကသူ့လိုကြလိုက်ပြမပြောရတာပေါ့မပြောရင်သမင်းမစားပဲဆန္ဒပြတယ်အဲ့တော့ကြောင်းထားတဲ့အရွယ်မှာတော့ကြောင်းထားလို့မရသူကအဲ့လိုထီးသုံးနှမ်းသုံးနဲ့စကားတွေကြီးပြောနေလို့ကြောင်းမှာပဲဖြစ်ပါမလဲဒါနဲ့သူ့ကိုအိမ်မှာပဲစာသင်ပေးရတယ်သူကလေအပြူကလေးဖြစ်လာရောနေသုံးပစ္စည်းဟောင်းတွေတခုပြီးတခုဈေးတက်တက်တားနဲ့ရောင်းလာတော့တာပါပဲ။ "तू ကအဲ့ဒီပစ္စည်းတွေကိုမရောင်းရဘူး။ तू ပဲသုံးမယ်"လို့ပြောပါတယ်။ဒါပေမဲ့ကျုပ်တို့ကလည်းသူ့အတွက်အခန်းတစ်ခုလှုပ်ပေးပြီးတော့အဲ့ဒီပစ္စည်းတွေနဲ့ထားရတာပေါ့။ဦးစိတ်တုံးကပြောပြီးရှင်းမောပါတယ်။ပြောစမ်းမဟုတ်ကပ်ဖို့ကြီး။နောက်မှပဲရည်စမ်းမှာဗျာ။ကျုပ်ကစိတ်မရှိရလေးတဲ့နဲ့ပြောလိုက်ပါတယ်။စိတ်မဆိုးပါနဲ့ဗျာ။ပြောပါမယ်။ဒီနေ့မှာကျုပ်တို့သားမိသားဖသုံးယောက်ရန်ကုန်ကိုဖျားဖူးသွားကြတယ်။ရန်ကုန်ရောက်တော့ရွှေတကုံဖျားကိုအရင်ဖူးကြတယ်။ပြီးတော့စူးလီတို့ကပအေးတို့ဘိုးတထောက်ကိုလှည့်ပြောင်းမှဖျားဖူးကြတယ်။နောက်ဆုံးကျတော့ဟော့ဒီငါထက်ကြီးဖျားကိုခေါ်လာတာ။ဖျားတက်နာမှာဆွေတော်မျိုးတော်တွေရဲ့တင်ချိုင်းကိုလည်းတွေ့ရောကျုပ်သမီးကညိတ်ပြီးအဲ့ဒီအုတ်ကူတရားစာတွေကိုရှောက်ပြောင်းမှဖတ်တာ။နောက်ပြောင်းမှလေမယားအတင်းချော့ပြီးခေါ်ခဲ့တယ်။အဲ့ဒီနေရာလဲရောက်ရော။ဟုတ်တယ်အိတ်ကြီးကိုဝယ်ပါ။ဒီအိတ်ကြီးမှနေကျင်တယ်လို့ပူစာတော့တာပါပဲ။ကျုပ်တို့ကလည်းဒီအိတ်ကြီးကိုမထင်ဘူးဖြတ်။ဖုန်ကြီးကြောင်လို့အမှတ်နေတာ။နောက်ပြီးတော့စုံစဲကြည့်တော့မှပဲ။ဒါကဖုန်ကြီးကြောင်မဟုတ်။အိတ်ကြီးဖြစ်နေတာ။ဒါနဲ့ကျုပ်တို့ကလည်းပိုင်ရှင်ကိုစုံစမ်းတော့ပိုင်ရှင်က29လမ်းထဲမှာနေနေတယ်။ကလာကြီးကြောက်ပေတဲ့။ကျုပ်တို့ကဝယ်မယ်ဆိုတော့သူကဝမ်းတာလွန်တာပေါ့။ကျုပ်ကအကြိတ်တရားလောက်စလန်ပြီးရှာတယ်ပြီးတော့ brazen writing ရှိတယ်ဘယ်သူမှမဝေးရင်ဥစိန်တုံးရဲ့ကလားကြီးပြောတယ် writing ဆိုတာပါလဲ writing ဆိုတာတရားကိုပြောတာပေါ့ကျုပ်တို့ကလည်းသမီးလေးလူချင်းနေဆိုတော့ writing မကလို့ writing အဖေပဲရှိရှိဝဲမေပြားဆိုပြောမှဝဲလိုက်တာဆရာတော်ပြောမင်းဆိုရင်မယုံနိုင်လောက်အောက်ကိုချိုးပါတယ်ဝဲလေးပြီးရောတမီးကဒီမှာနေမယ်လို့ဖြစ်သွားတာ။ဒါနဲ့ကျုပ်တို့ကလေအိတ်ကြီးရဲ့မြေတိုက်ကိုရှင်းပြမှတမီးအတွက်ဟော့ဒီရှေအောင်ပစ္စည်းတွေပြင်ဆင်ပေးရတာပေါ့။အဲမှာကျုပ်တမီးဘာပြောလဲဆိုတော့မန္တလေးကဆိုင်မှာခလောင်းကလေးနှလုံးလာရောက်လိုက်မယ်တဲ့။ကြီးမှတ်ပြောမှလာရောက်မှာတဲ့။ဒါပေမဲ့ကြီးမဟုတ်ဘူး။တလုံးကရွှေတလုံးကငွေဖြစ်လိုက်မယ်တဲ့။ဟုတ်တယ်ဗျာ။ခလောင်းကလေးနှလုံးကို96ကျပ်နဲ့လာပြောင်းမှရှောင်းသွားတယ်။တိုက်ချွတ်လေကြည့်လိုက်ရော။တလုံးကရွှေစစ်ဖြစ်ပြောင်းမှတလုံးကငွေဖြစ်နေတာ။အဲ့ဒီခလောင်းကလေးတွေကိုမရောင်းရဘူးလို့သမီးကမှားထားတယ်။သူယောက်ျားရပြီးကလေးမျက်နှာမြင်တဲ့အခါမှာယောက်ျားလေးဆိုရင်တော့ရွှေခလောင်းတီးရမယ်။မိန်းကလေးဆိုရင်တော့ငွေခလောင်းတီးရမယ်တဲ့။ဒါနဲ့ဗျာတူတူပြောမယ်ဆိုလို့ရှင်တော့သူတို့သားမိကိုဒီအကြီးမှာပို့ထားရတော့တာပေါ့။တမီးကဒီနေ့မှာတော့အမေရေ။တမီးချစ်သူရောက်နေပါပြီ။
တမီးတို့လက်ထက်ကြတော့မယ်လို့ပြောပါတယ်။အဲ့ခါမှသူမကလည်းအမိသဘောနဲ့မဖြစ်ဘူး။တမီးအဖေကိုပြောရအောင်ပါပေါ့လို့။အဲ့တော့မန္တလေးကိုသွားကြရအောင်လို့ပြောတာကိုတမီးကမလိုက်ဘူး။အမိတယောက်တည်းသွားပြောမယ်တဲ့။အဖေကလည်းတမီးကအကောမခိုင်းပဲနဲ့တီးကိုမခေါ်ခဲ့ပါနဲ့လို့လည်းပြောသေးတယ်။ဒါနဲ့သူမကတမီးကိုတယောက်ထဲထားပြီးကျုပ်စီကိုလိုက်လာတာပေါ့ဗျာ။ကျုပ်ကလည်းဟိုးရောက်တော့တမီးတယောက်ထဲထားခဲ့အောင်လားဆိုပြီးတော့မှနင်းကန်စူးတော့တာပေါ့။နောက်ဆုံးကျုပ်ပါဆိုင်ပိတ်ပြီးကျုပ်မိမနဲ့ရန်ကုန်ကိုလိုက်လာရတာ။ကျုပ်တမီးကမြင်ရောသူစီပြီးစူပြဲရောအဖေကိုမခေါ်ခဲ့ပဲနဲ့မလာပါနဲ့ဆိုတာဘာဖြစ်လို့လာရတာလဲ။ဒါနဲ့တမီးကယောက်ျားอยู่မလို့ဆို။အဖေလိုက်လာရတာပေါ့လို့ပြောတာပေါ့။အဲ့ခါမှသူကအဖေလိုက်လာရင်သူအတွေ့ခံမှမဟုတ်ဘူး။အမေသွားတော့သမီးတို့တွေ့ကြတာပါလို့ပြောပါတယ်။အဲ့ခါမှသူဆိုတာပဲသူလဲလို့လေးမေးလိုက်တော့အဲ့လိုမေးလို့ရမကောင်မေးတော့မှပဲသမီးကအဖေနဲ့ယထာပုံမှာတခါတွေ့တဲ့အဖိုးကြီးလေး။အဲ့ဒါသမီးယောက်ျားပါလို့ပြောလိုက်ပါတယ်။ကျုပ်ကလည်းတတော်ကိုအံ့ဩသွားပါတယ်။ဒီလိုနဲ့ပဲကျုပ်သမီးဟာကိုယ်ဝန်ရှိနေတယ်ဆိုတာကိုသိရတာ။နောက်ဆုံးမွေးဖို့ဖွားဖို့စီစဉ်ရတယ်။ဦးစိတ်တုံးကပြောပြီးတက်ပြင်းတစ်ချက်မှုတ်ထုတ်လိုက်ပါတယ်။ဆန်းလာကြည်လားဗျဒါနဲ့ဦးစိန်တို့ရေခမရအတွက်အပန်းမကြည့်ဘူးဆိုရင်တော့ဟော်ဒီခဲအိုးလေးကိုပေးပါလားဗျာလို့ကျုပ်ကတောင်းလိုက်တော့ဦးစိန်တို့ကယူလီလွယ်လွယ်ကူကူပဲသူပေးလိုက်ပါတယ်အဲဒီအချိန်မှာနိုင်သုံးချောင်းခောက်တန်သုံးချက်ကိုကြားလိုက်တယ်ပြောစရာတခုကျက်သေးတယ်အဲ့ဒါကပါလေဆိုတော့ကျုပ်သမီးမစင်ဖြူကလေးကသူ့ရဲ့ကုံဝဟာနေစစ်လက်စစ်ဖြစ်လို့ဖွားမြည်တဲ့နေ့မှာအဲ့ဒီအင်ကြီးရဲ့အနောက်ဘက်မှာရှိတဲ့အုတ်ကူဟောင်းကြီးကိုတူးရမယ်။အဲ့ဒီထဲမှာတန်တစ်တာကြီးတစ်လုံးရှိတယ်။ရှေဟောင်းလက်ဝတ်ရတနာတွေရလိမ့်မယ်လို့လည်းပြောသေးတယ်။ဒါကြောင့်လဲစစောကျုပ်သွားပြီးမှတူးနေတာပေါ့။မှန်လိုက်တာဗျ။ဟောဒီမှာတန်တစ်တာကြီးတစ်လုံးရှိတယ်။လေးလိုက်တာလည်းမပြောနေတော့။ခမည်းကလည်းအိတ်ချင်လာရောမင်းပြန်လေအုပ်တော့။ဦးစိတ်တော်ကပြောလိုက်ပါတယ်။အဲ့နောက်မှာကျွန်ုပ်ကသူတို့ကိုနှုတ်ဆက်ပြီးတော့မှအဖုံးတကားကိုဖွေပြီးပြန်ခဲ့ပါတယ်အိတ်ကိုရောက်တော့အိယာကိုတန်းဝင်နေကျုပ်ရဲ့ဦးခေါင်းဟာဆိုလို့ရှိရင်ခေါင်းအုံနဲ့ထိလိုက်တာနဲ့ပဲအိတ်ပြောသွားပါတယ်ကျွန်တော်အိယာနဲ့နိုးတဲ့အခါမှာနိုင်ရီကိုကြည့်လိုက်တော့ဆယ်နိုင်ပဲထိုးနေပြီဖြစ်ပါတယ်ကျုပ်ကလည်းရမနီညာကဖြစ်ပြခဲ့တဲ့အဖြစ်အပျက်တွေကိုတတိယပြီးမှလဲအိတ်မဲလို့ထင်မှတ်ပါတယ်ဒါပေမဲ့ကျုပ်ရဲ့လက်ကိုငုပ်ပြီးကြည့်မိတဲ့အခါမှာနဝရက်စိန်လက်စွပ်ကိုတွေ့ရတယ်လို့မျိုးပဲကတင်ပြီးမှရှိတဲ့စပွဲပေါ်ကိုကြည့်လိုက်တဲ့အခါမှာငွေခေါင်းလောင်းကလေးနဲ့ပေါ်တူဂီတမျှအပူတွေအရက်ထက်တောက်ထားတဲ့လေပင်ရှိရှိအိုကလေးကိုတွေ့မြင်တဲ့အတွက်ကြောင့်မလို့ညာကတွေ့ကြုံရတာတွေကအိမ်မက်မဟုတ်ဘူးဆိုတာကိုသဘောပေါက်ပြီးဒီတိုင်းနေလိုက်ပါတယ်ဒါကြောင့်ကျွန်ုပ်ကလည်းအရာကနေပြာကရထားပြီးမှညာကရောက်ခဲ့တဲ့အိမ်ကြီးကိုထွက်လာခဲ့ပါတယ်အိမ်ကြီးစီကိုရောက်တဲ့အခါမှာတစုံတယောက်ကိုမှမတွေ့တဲ့အတွက်ကြောင့်မလို့အိတ်တကားကြီးကိုဖွဲ့ပြီးတော့မှအတွင်းကိုဝင်လိုက်တယ်။အတွင်းထဲမှာလည်းဘသူကိုမှမတွေ့တဲ့အတွက်ကြောင့်မလို့အံဖုံးတကားကိုဖွဲ့ပြီးတော့မှအောက်ကိုဆင်းခဲ့တော့အောက်မှာလည်းပျောက်တလင်းခါနေတာ။ညာကတွေ့ခဲ့တယ်။ခေါ်စောနေကြီးတွေ၊တလွန်ကြီးတွေ၊မန်စီရွှေချစပွဲကြီးတွေလောကမရှိပါဘူး။အဲ့ပစ္စည်းတွေရဲ့အစားအနာတွေကိုလည်းမြေတွေ့တာတွေလောကမရှိဘူး။ဒါကြောင့်ကျွန်ုပ်ကအံဖုံးတကားကနေအပေါ်ကိုတက်တော့အပေါ်ကိုရောက်ရင်အဲဆွဲတကားကိုဖွဲ့ပြောမှဝင်ရှာဝေးကြတာဒါပေမဲ့အရေးအယာကိုတော့မတွေ့တဲ့အတွက်ကြောင့်မလို့အဲ့ဒီအင်ဂျီကနေထွက်လာပြီးအဲ့ဒီအင်ဂျီရဲ့ရှင်မှာစွန့်ခံပြက်လာတဲ့ဦးစင်းတစ်ပါးကိုတွေ့ရပါတယ်အရှင်ဖျားဘယ်เจ้าမှာတရင်သုံးပါတယ်လဲဗျအဲ့လိုလျှောက်တင်လိုက်တော့ဟောဟိုเจ้าမှာပဲတကားကြီးရဲ့ကိစ္စရှိလို့လားလို့ပြန်ပြောမှမေးပါတယ်ဒီလိုဆိုရင်တော့ဒီအင်ဂျီမှာနေတဲ့ဦးစိန်တုံနေတော့ရှင်ဆိုရဲတရားကကြီးနဲ့ဒိုက်ကမကြီးကိုရောတိမပေါ်တော့လို့ကျွန်ုပ်ကလမ်းမေးလိုက်တော့ဒါကမကြီးအိမ်မှာနေတယ်ထင်တယ်။ဒါကြီးကအိမ်မဟုတ်။ရှေ့ဆောက်ထားတဲ့ဇေယျကြီး။ဆောက်ထားတဲ့ပုပ်ကူတွေကမင်းမျိုးမင်းနွယ်တွေထရားလို့သိရတယ်။ဒီဇေယျမှာဘသူမှမနေပါဘူး။နေလည်းမနေရဲကြောက်။ဦးစင်းတို့ဆရာတော်ကြီးတို့ရှိတုန်းကတခါတလေလာပြောမှတရားအားထုတ်ပါတယ်။ဦးစင်းအမိတ်ရှိပါတယ်။ဒါကြောင့်ကျွန်တော်ကလည်းတစုံတရာဆက်ပြီးမှရှောက်ထားခြင်းမပြုတ်တော့ပဲနဲ့အဲ့ဒီဦးစင်းကလေးကိုလက်အုပ်ချပြီးမှကတော့တာ
ပရောပြောမှအိတ်ကိုပြန်လာခဲ့ပါတယ်။အိတ်ကိုပြန်ရောက်လာတဲ့အခါမှာကျွန်ုပ်ကအိုးကလေးနဲ့ခေါင်းလောက်ကလေးကိုတစ်တာအတွင်းကိုထည့်ပြမှတော့ခပ်ပြီးတင်လိုက်တယ်။ဘာလို့လဲဆိုတော့အဲ့ဒီပစ္စည်းလေးဒါလေးဒီညမှာကျွန်ုပ်ကြုံတွေ့ခဲ့ရတဲ့ဖြစ်စံကိုမယုံကြည်တဲ့သူတွေပေါ်ပေါက်လာခဲ့မယ်ဆိုလို့ရှိရင်တော့ကျွန်ုပ်ဘက်မှာတက်တီလိုက်ပြီးကြမယ်အကောင်ဆုံးတက်တီတွေဖြစ်နေတယ်ဆိုတာသိနေလိုက်ရပါတယ်။ပရိသတ်များရှင်ဝတ်ထုလေးရတော့တက်လောက်ပါပဲ။စုပ်ထည့်လိုက်ပါပြောနာစင်တဲ့အတွက်ကျေးဇူးအများကြီးတင်ပါရှင်။